နာမြတ်သုံးပါးကိုစစ်ခုပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောကြတဲ့သင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကပြည့်တဲ့ရင်ဗါရဲလေကြောတိပါဗါရဲလေအဲ့ဒီရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၄ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်၁တွေ့ဆုံရာကြောင်းတရား၆ပါးတဲ့ပါတယ်လေတွေ့ဆုံရာကြောင်းတရား၆ပါးပါဗျာနောက်နံပါတ်၂ကလင်မယားစုံတွဲ၄မျိုးတဲ့ပါတယ်လေနောက်နံပါတ်3ကမယားခုနှစ်မျိုးတဲ့ပါတယ်လေမယားခုနှစ်မျိုးပါဗျာနောက်နံပါတ်4ကသာသမီ3မျိုးတဲ့ပါတယ်လေသာသမီ3မျိုးပါဗျာအလုံးပေါင်းရင်ဘယ်နှချက်ပါဗျာအဲ့ဒီ4ချက်ကိုယနေ့ညကြွားရောက်လာကြတယ်အလုံးသောသူတော်စင်ပြိဋ္ဌာအပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ်တဲ့ဘလို့နားရမယ်သိအောင်နားရမယ်တရားတစ်ပွဲကိုနာကြားခွင့်ရရင်ကိုယ့်ဘဝအတွက်ကြံအောင်နားဖို့လိုတယ်ပေါ့ဟုတ်တယ်မလားအေးဟောသွားတဲ့တရားပြောသွားတဲ့တရားတွေကကိုယ့်ဘဝနဲ့ဘာတွေကြိုက်ညီတယ်လဲဘယ်အချက်လက်တွေမကြိုက်ညီဘူးလဲဘယ်လိုဖြစ်နေတယ်လဲငါဘဝနေတာထိုင်တာသိဗုဒ္ဓရဲ့ဓမ္မနဲ့ကြိုက်ညီမှုရှိသလားမရှိဘူးလားကိုယ့်ကိုယ်ကိုပြန်ပြီးတော့တရားနာရင်ဘဝနဲ့ဓမ္မတစ်ထက်သေးကြအောင်နာဖို့လိုသလားမလိုဘူးလားလိုတယ်အေးအဲ့ရမျိုးနာကြားပြီးတော့ပြင်သစ်တဲ့အရာတွေကိုကိုယ်ကပြင်ပြီးလိုက်သွားရင်အဲ့ဒီပုဂ္ဂိုလ်သည်တရားဝဲကျင်းပတဲ့ပုဂ္ဂိုလ်ဆိုရင်လည်းကျင်းပရာကျိုးနဲ့တယ်ပေါ့တရားဟောကြတဲ့ပုဂ္ဂိုလ်ဆိုရင်လည်းပဲဟောပြောရကျိုးနဲ့တယ်တရားနာရတဲ့ပုဂ္ဂိုလ်ဆိုရင်လည်းပဲတရားနာရကျိုးမနဲ့ဘူးလားနဲ့တယ်အဲဒါကြောင့်မို့စူးစူးဆိုင်ဆိုင်နဲ့အာယုံပြုပြီးတော့ကြာကြာနာနာနာဖို့မလိုဘူးလားဟုတ်ပါဘူးအေးဗုဒ္ဓရဲ့ဓမ္မတွေဒီလောကလူသားတွေကိုရှုတော့ဘောင်းစုံကနေပြီးတော့အကုန်တင်ပြထားတယ်ဥပမာအဖြစ်ကြည့်ရင်တို့သူတော်စင်များကမိသားစုဘဝနဲ့နေရင်လေအဲ့ဒီမိသားစုတွေလိုက်နာကျင့်သုံးသင့်တဲ့တရားတွေတရားဟောထားတာမရှိဘူးလားရှိပါရဲ့ဒီကိုကစည်းဝါးရေးသမားဖြစ်လို့စည်းဝါးရေးလုပ်ရင်လည်းပဲဗုဒ္ဓရဲ့ဓမ္မနဲ့အညီဘယ်လိုစည်းဝါးရေးလုပ်တာကကောင်းမလဲအပြစ်ကင်းကင်းစင်စင်ဘယ်လိုလုပ်ရမလဲဆိုတဲ့စည်းဝါးလုံနည်းလည်းပဲလန်းညွန်တာတွေမရှိဘူးလားရှိပါရဲ့ဒီနောက်ရလာတဲ့ပစ္စည်းပေါ့ကိုရှာလို့ရလာတဲ့ပစ္စည်းကြတော့လေသုံးမဲ့ဆွဲမဲ့ဆိုရင်ဘယ်လိုသုံးဆွဲတာကကိုကောင်းလဲဘယ်လိုသုံးဆွဲသင့်တယ်လဲจิตုပ်ပံဘဝအတွက်ဘယ်လိုသုံးဆွဲပြီးတော့ဟိုအနာကတန်တရာထိပ်ွာညှို့မှန်းပြီးတော့ဘယ်လိုလုပ်ငန်းတွေလုပ်သင့်တယ်လဲဒါမျိုးလန်းညွန်ချက်တွေမရှိဘူးလားရှိပါရဲ့အေးနောက်ကဏ္ဍပေါင်းစုံမှာဥပမာအားဖြင့်လူတစ်ယောက်ကလောဘတွေသိပ်ပြီးကြီးနေရင်လည်းပဲအဲ့ဒီလောဘရဲ့ဆူးကျူးတွေကိုပြပြီးတော့ဘုရားဟာတရားဟောပေးလေရှိတယ်။ဒေါသတွေသိပ်ပြီးတော့တောင်းကျမ်းနေရင်လည်းပဲအဲ့ဒီဒေါသထွက်ချင်းရဲ့ဆူးကျူးတွေကိုဘုရားဟာဟောပြောပြတတ်ပြီးတော့ဒေါသတွေငြိမ်းညာငြိမ်းချောင်းဟောပေးတာတွေမရှိဘူးလား။ရှိပါရဲ့။အဲနောက်စိတ်ဓာတ်တွေမဖြူစင်ရင်လည်းပဲအဲ့ဒီစိတ်ဓာတ်တွေကိုဖြူစင်အောင်တန့်ရှင်းအောင်လိုက်နာသိကျင့်သုံးသင့်တဲ့တရားတွေကိုကြာကြာနာနာဟောပြောပြတာပြီးတယ်။နောက်ဆုံးပန်းနိုင်ဘယ်ထိဟောပြတယ်လဲပြောတော့ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငင်းရာနိဗ္ဗာန်ကြီးအောင်ရောက်အောင်ပို့ပေးတာမရှိဘူးလား။ဟေးအဲ့ဒါကြောင့်မို့ဗုဒ္ဓရဲ့ဓမ္မသည်ကာဏအစုံကနေပြီးတော့ရှိတဲ့အတွက်ကြောင့်မို့အေးတို့သူတော်စင်များလည်းပဲဖရာတရားတော်များကိုလိမ့်လာကြလိုက်စားကြစီးပူးကြတဲ့နေရာမှာကြာကြာနာနာကဏ္ဍဇုံကနေပြီးတော့နာကြားဖို့မှတ်သားဖို့လေ့ကျင့်ဖို့ကျင့်သုံးဖို့မလိုလားမှန်ပါဗျာအေးဒုသူတော်စင်များအဲ့ဒါမျိုးသေးသေးချာချာမှတ်သားပြီးတော့သေးသေးချာချာလေးလိုက်နာကျင့်သုံးမယ်ဆိုရင်အ
အဲ့ဒီပုဂ္ဂိုလ်သည်လူဖြစ်ရှုံးเสียမရှိဘူးဘာမရှိဘူးလူဖြစ်ရှုံးเสียမရှိဘူးဒီတနည်းအားဖြင့်ပြောရင်တော့အရင်ရှုံးเสียမရှိဘူးပေါ့ဘာရှုံးเสียရင်ရှုံးเสียမရှိဘူးတို့သူတော်စင်များတချို့ပုဂ္ဂိုလ်ကအရင်ရှုံးတာတွေမရှိဘူးလားဒီအရင်ရှုံးနေဆိုတာဒီဘဝမှာကိုလူဖြစ်တယ်ဒီဘဝမှာကိုနေခြင်းလို့နေလိုက်ဘာသာရေးအထင်ကိုမလိုပါဘူးဘာသာရေးထိန်ကုတ်ဒါတွေဟာအပူတွေပါပဲလို့ထင်ပြီးတော့ကိုယ့်ဘာသာကိုနေကျင်တယ်လို့နေလိုက်တယ်ဒီဘဝကနေပြီးတော့ပါသွားတဲ့မကောင်းမှုကြောင့်နောက်ဘဝရောက်သွားတဲ့အခါလူတဲ့နေနဲ့ဘုံဌာနတွေရောက်သွားတာတွေမရှိဘူးလားရှိပါတယ်ဥပမာအဖြစ်ဒီဘဝလူဖြစ်တယ်နောက်ဘဝတိရစ္ဆာန်ဖြစ်ရှုံးသလားမရှုံးလားရှုံးပါတယ်ခင်ဗျာအဲ့ဒါဒီအရင်ရှုံးတဲ့သူပေါ့ဘာရှုံးတဲ့သူအရင်ရှုံးတဲ့သူအရင်ရှုံးတဲ့ဆိုတာကဒီဘဝလူဖြစ်ပြီးနောက်ဘဝလူပြန်မဖြစ်ရင်အဲ့ဒီပုဂ္ဂိုလ်အရင်ရှုံးတာပဲအနည်းဆုံးလူဘဝတော့ပြန်ဖြစ်ရင်နော်ဖြစ်အောင်ကြိုးစားဖို့လိုသလားမလိုဘူးလားဟဲ့ဒီဘဝလူဖြစ်ပြီးတော့နောက်ဘဝရောက်တော့လေလူပဲပြန်ဖြစ်ရင်ဘာတိုင်းပြန်ရအရင်တိုင်းပြန်ရအဲ့ဒါကြောင့်မို့ဒုသူတော်စင်များကိုယ့်ကိုယ်ကိုတဦးရီရီစင်နေလဲပဲလူမျိုးကြီးအမျိုးကြီးဘဝနဲ့နေလဲပဲပုဂ္ဂိုလ်ကအရင်မရှုံးအောင်နေဖို့လိုတယ်ပေါ့တကယ်လို့များအိမ်တောင်ကြပြီးတော့နေရင်လည်းပဲပုဂ္ဂိုလ်ကအရင်မရှုံးအောင်နေဖို့လိုသလားမလိုဘူးလားလိုတယ်အေးအိမ်တောင်ကြပြီးချို့ကအရင်ရှုံးနေဆိုတာကအိမ်တောင်ကြတဲ့အချိန်ကနေစပြီးအိမ်တောင်ကြတာကသိပြီးတော့ပြဿနာမရှိသေးဘူးနောက်ပိုင်းမှာနော်တကြက်ကြက်နဲ့ယံဖြစ်တယ်တကြက်ကြက်နဲ့ပြဿနာတက်တယ်ဒါမျိုးတွေမရှိဘူးလားရှိပါတယ်အေးအဲ့ဒီကနေငကုံတော့ကနှုတ်ဝစီမကျန်းတဲ့ပုံပုံတွေဟာဆဲဆူတက်လာတယ်တယောက်နဲ့တယောက်အပြင်းမြန်အလန့်လန့်ဆဲလာတယ်ဆူလာတယ်အေးအဲ့လိုမျိုးဖြစ်ရင်လည်းလင်းယောက်ျားဖြစ်တဲ့ပုံပုံကလည်းကျန်းဇနီးမယားဖြစ်တဲ့ပုံပုံကလည်းကျန်းအဲ့လိုမျိုးပုံပုံနဲ့နေရတဲ့ပုံပုံကစိတ်သက်တွေပါကြဒါမျိုးတွေမရှိဘူးလားရှိပါတယ်ဒီရိုက်ပြနှက်ကြဖြစ်ပြီဆိုရင်သာသမီဖြစ်ကြတဲ့ပုဂ္ဂိုလ်လေးတွေကဘယ်အာကိုဝမှမသိဘယ်ပြေးရမှမသိဒါမျိုးဖြစ်တာတွေမရှိဘူးလားအဲ့ဒီပုဂ္ဂိုလ်မျိုးကြတော့တို့သူတော်စင်များအိမ်အောင်ကြခြင်းကိုအကြောင်းပြုပြီးတော့ဘဝအရင်ရှုံးเสียအကြောင်းတွေမရှိဘူးလားရှိတယ်အဲ့ဒါမျိုးလေးမဖြစ်ဘူးနောက်တို့သူတော်စင်များမိသားစုလေးတစုကိုဖွဲ့စည်းထားတယ်ဆိုရင်ဒါဟာ society တစ်ခုပဲအဖွဲ့အစည်းလေးတစ်ခုဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီအဖွဲ့အစည်းလေးကိုကြံ့ကြံ့နာနာဖွဲ့စည်းဖို့လိုသလားမလိုဘူးလားလိုတယ်အေးမိသားစုတစုဖွဲ့စည်းတယ်ဆိုတာလင်းယောက်ျားရဲ့ဇနီးမယားရဲ့သာသမီရဲ့ကြွကြည့်ပါလင်းယောက်ျားရဲ့သာသမီရဲ့အေးဘယ်နှခုလဲ၃ခုပေါ့ဒီ၃ပွင့်ဆိုင်ပေါင်းထားတာကိုမိသားစုတစုလို့ပြောကြတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာအခြေခံကဘာလဲလို့ပြောရင်လင်းရဲ့မယားရဲ့ပါတယ်လေလင်းရမယားရဲ့လင်းရမယားရဲ့ဖြစ်နေတို့သူတော်စင်များဒီဘဝဒီခန္ဓာမှာတွေ့ကြကြုံညဆုံညလို့အိမ်တော်ပြုတ်ပြီဟဲ့လို့ဆိုရင်မပြုတ်ခင်ကလေးကကြိုစင်းသားဖို့လိုသလားမလိုဘူးလားမှန်ပါဗျာအေးရှင်းသူတော်စင်နေပြောတဲ့အတိုင်းတို့သူတော်စင်များဟိုအိမ်တော်ပြုတ်တာရဲ့အရေးကြီးတာဘယ်နှခုကြည့်လဲ၃ခုရှိပါတယ်လေအိမ်တော်ပြုတ်တာရဲ့ဖျားတည်တာရဲ့အဲစုတ်ထိုးတာဟုတ်တာနော်ဒီကိထဲတော့တက်တူးထိုးတာပေါ့နော်ဘယ်နှမျိုးလဲ3မျိုးအဲ့ဒီ3မျိုးကိုတို့သူတော်စင်များမပြုတ်လို့မဆောင်ရွက်ခင်ကလေးကကြိုပြီးစဉ်းစားဖို့လိုသလားမလိုလားလိုတယ်အေးအိမ်အောင်ပြုတ်ရဆိုတာတို့သူတော်စင်များကာမဂုဏ်တစ်ခုတည်းတင်ကြည့်ပြီးတော့အိမ်အောင်ပြုတ်ရင်အဲ့ဒီပုဂ္ဂိုလ်များရဲ့အိမ်အောင်ဒီမြဲဖို့လွယ်ရလားမလွယ်ဘူးဘာလို့လဲပြောရင်အိမ်တော်ပြုတ်ကြတဲ့ပုဂ္ဂိုလ်များရဲ့ရုပ်ရည်များသည်အခုအိမ်တော်ပြုတ်လိုက်တဲ့အရွယ်ကနေစနော်အသက်တွေကြီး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 လာရင်တဖြည်းဖြည်းနဲ့ပြိုးပြိုလာတာလားအိုးအိုလာတာလားအဲအဲ့ဒီအိုးအိုလာတာရုပ်လေးတင်ကြည့်ပြီးတော့ဘဝခန္ဓာလေးတင်ကြည့်ပြီးတော့သဘောကျတယ်ဆိုရင်အဲ့ဒီရုပ်ရည်မရှိတော့လို့ရှင်အဲ့ဒီပုဂ္ဂိုလ်တဖြည်းဖြည်းနဲ့ကြံဖန်ပြီးပြဿနာတက်ဒါမျိုးတွေမရှိဘူးလားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များအိမ်တော်ပြုတ်မယ်ဆိုရင်လေကြိုကြိုတင်တင်စဉ်းစားပြီးတော့သူ့စိတ်ဓာတ်ဘယ်လိုရှိလဲငါစိတ်ဓာတ်ဘယ်လိုရှိလဲသူ့အတိုင်းဝိုင်းကမူရင်းတိဆောက်ထားတာဘယ်လိုလဲငါအတိုင်းဝိုင်းကဘယ်လိုတိဆောက်ထားတယ်လဲဒ
Then the cool bounce the mess in Pinna E, Mapina E, then I will do the Lama Lula. Do it. Ain't no view, yeah. Go view map, and you damn you the medium, a whole pen. Now got me danzu at Dang Wango, but what be send out, do the Lama Lula. Eh, a papagan is send out, Balu Lev Yoy, ain't no view like losing, Maginia, Maginia, Machula, Harry Adwadiva, Chu Vido, Dodoro Zemia, and a send out Bima. ไอ้หนองอยู่เย็นแหละจู่ๆติเนอ๋อปิเซนสร้างยามเด้นอกพญาเด้ยตุรโรเตเมียพญาตะเสร็จตะสุตีไล่โลชิงเย็นแล้วเวมะเตเกงกระเด้งก็จู่ติบิ่รอปုံจ่าอ๋อสร้างบ่โลดะล่ะมะเลวล่ะใช่เอ้พะนะเซนตั้วมะเลบะโลตั้วมะเลพะนะคงก็บะโลตั้วมะเลอบอปิเสียนนี่บะโลตั้วมะเลข้องเยก็บะโลตั้วมะเลงะเปียวบ่บะโลชิมะเลถี้รอก็บะโลติมะเลบะโลปုံซันปอถั่วล่ะมะเล จุดเด่นพี่รอปลันฉะสนิทจะลุบโลดละมะเลวล่ะรู้ดิเอ้อเหมือนหมดเพิ่นเนี่ยปี้ตั้วพี่สุดแต่คาจะมาพญาก็เตลุก็ปี้ตั้วปုံมะจะบั้นมะจะขึ้นนี่ลูกเปลี่ยนพี่ผู่ฉะยายเส้นเปียล่ะไม่เปียတော့เอ้อเจ้าหมดพญาเตรามิวยกบัวรู้ส่วนเนี่ยจุดเด่นพี่สร้างผู้โลดละมะเลวล่ะรู้ดิเอ้นอกตะคู่ก็เตยาบะอำมัดตาฤทธิ์ขึ้นแต่ตุทูราบ่ทีเกแท้มาတော့ตะดูก็เลย တော်တော်ကိုခစ်စားတာဆိုတော့အမျိုးသားရောအမျိုးသမီးရောကိုတော်တော်များများကိုကနဂိုးတော့ကတော့တတူးထိုးတယ်ဆိုတာเนาะယောက်ျားလေးဖြစ်ကြတဲ့ပုံကိုယ်ပြီးပေါင်နေမှာထိုးခွင်းနေတမျိုးတွေသွားကြတယ်ဒီခေတ်ကတော့အဲ့ဒါမျိုးမဟုတ်တော့ဘူးအယုတ်တွေစုံနေအောင်ထိုးပြီးတော့အမျိုးသားရောအမျိုးသမီးရောဖြစ်လာတာမရှိဘူးလားရှိပါတယ်အေးအဲ့ဒါမျိုးဖြစ်တာဒီနောက်ကျောတွေဆိုရင်နောက်ကျောတစ်ခုလုံးကိုအကုန်ပြင်ပြနေ
င်းစားပြီးတော့မှဒီပုံကြီးမကြိုက်ပါဘူးဆိုလို့ချင်းအဲ့ဒါဒုသူရစင်များဖျက်ဖို့ခဲရင်လားမခဲရင်ဘူးလားခဲရင်ပါဘူးအေးတခုခုနဲ့တချို့ကကြတော့ဒီပေါ်မှာအဲ့ဒါဝတ်သားကတ်လိုက်ရတယ်အဲအောက်ကနေပြီးတော့ဒဏ်ရာဖြစ်အောင်လှုပ်ထားအပေါ်ကနေဝတ်သားကတ်ပလိုက်အဲ့ဒါမျိုးဆိုရင်ပျောက်လိမ့်မယ်လို့ဆိုပေမဲ့ဒဏ်ရာကြီးကျန်နေခဲ့ဘာကြီးကျန်ဒဏ်ရာကြီးကျန်နေခဲ့အေးအဲ့ဒါကြောင့်မို့ဒီရုပ်တွေလည်းပဲမထိုးခင်ကလေးကကြွတင်ပြီးစဉ်းစားဖို့လိုသလားမလိုဘူးလားလိုတယ်အေးပြီးသွားရင်ထိုးပြီးသွားလို့ရှင်တော့ပြန်ဖြတ်ဖို့ရတော်တော်ကိုခဲရင်နော်ဦးဇင်းတို့တရက်ကဟို Sky Net ကလာတာ ਨੇ ထိုးပြီးအဲ့ဒါကြိတ်လိုက်တဲ့အခါကျတော့နိုင်ငံသားတယောက်လက်ဝိတ်သမားတယောက်မှာဘာပုံထိုးတာတော့ဆိုတော့ဦးဇင်းတို့ဒီလက်မောင်းမှာနော်အဲဖျားရှင်ကိုတော်မြတ်ရဲ့ပုံထိုးတာလို့တော့နော်ဖျားပုံတပုံကိုသူထိုးတာတယ်တို့သူတော်စင်များကိုလုပ်တဲ့လုပ်ငန်းတွေကိုဖျားကသွားလေရလက်ဝိတ်လိုက်ထိုးရတယ်လို့ဖြစ်နော်သူလက်မောင်းမှာထိုးထားတာဆိုတော့ဒါဆိုရင်လည်းဖျားပုံတွေပါလေဆိုမလုံသင့်ဘူးပေါ့ဘာသာရေးတွေနဲ့ပတ်သက်လို့သွားပြီးလုပ်လိုက်ရနောက်တချို့တို့သူတော်စင်များမသိတဲ့ပုဂ္ဂိုလ်ကဘာရဲ့ညာရဲ့အထိပ္ပယ်နားမလဲပဲနဲ့ရှောက်ထိုးတာတွေရှိတယ်ချို့ကခြေသလုံးထိုးတာတွေတို့ကြည်ပမိုးမှာထိုးတာပုဒီအာသူကျောထိုးထားတာရှိတယ်ပါတယ်လေကုဋ္ဌိအားဆိုပါပြောကုဋ္ဌိအားဟမ်ပါဠိပုဒ်တွေပဲဖြစ်သွားတယ်ဟုတ်လားနော်ကုဋ္ဌိအားဆိုသူ့ရဲ့အဓိပ္ပာယ်ဆိုတို့သူတော်စင်များအဓိပ္ပာယ်တွေကသာသနာမှာတကယ်လေးနက်တဲ့အဓိပ္ပာယ်တွေသူကထိုးထားတာဘယ်သွားသူခြေတော့ထိုးတာချို့ကခြေသလုံးမှာသွားပြီးတော့ကုဋ္ဌိအားအတက်စင်းနေနဲ့ချို့ထိုးထားတာတွေရှိတယ်အဲ့ဒီမှာကြည့်လိုက်ရင်ပုဆိုတာပုပ္ပေနိဝါဒနုတ္တိဉာဏ်ကိုပြောတာဘာကိုပြောတာပုပ္ပေနိဝါဒနုတ္တိဉာဏ်ကိုပြောတာရှိဘဝတွေကိုပြန်ပြီးတော့အောင့်မေ့နိုင်တဲ့တရားလောက်ကြတဲ့ပုဂ္ဂိုလ်တွေရတဲ့နော်ဉာဏ်တော်ဥပမာဖျားမှဆိုရင်လည်းပဲပုပ္ပေနိဝါဒနုတ္တိဉာဏ်ရလို့ဖျားဟာအတိတ်သမိုင်းကြောင်းတွေပြန်ပြောပြသူ့ဘဝတိရိစ္ဆာန်ဖြစ်တုန်းကဘာဖြစ်ခဲ့လဲဘယ်လိုဖြစ်ခဲ့လဲဒါမျိုးတွေဘယ်သူတွေနဲ့တွေ့ခဲ့လဲဘယ်လိုဖြစ်ခဲ့တာတွေနော်ကြကြနန္နာအသေးစိတ်ဟောတာမရှိဘူးလားအဲ့ဒါဘာဉဏ်ရဲ့စွမ်းအားပုပ္ပေနိဝါဒနုတ္တိဉဏ်ရဲ့စွမ်းအားအဲ့ဒီပုပ္ပေနိဝါဒနုတ္တိဉဏ်ဆိုတဲ့ဒီသကလုံးအရှိကိုချုပ်ပြီးယူလိုက်တာနော်ပုပ်ဆိုတဲ့နာမ်ကပါနေတဲ့ပုတစ်လုံးကိုယူလိုက်တာနောက်တစ်ခုကပုဒီဒီဆိုရင်ဒိဗ္ဗစကုဉဏ်ဘာဉဏ်လဲလေအေးဒိဗ္ဗစကုဉဏ်ဆိုတာနက်မျက်စိလိုပဲကိုယ်ထားကာထားလို့မရဘူးအဝေးထိလန်းပြီးတော့ဘုရားရှင်ကိုရောမြတ်ကကျောင်းတော်ကထိုင်ပြီးတော့ကြည့်ရင်စัจ java လာတတိုင်းထိလန်းပြီးတော့မြင်နိုင်တဲ့စွမ်းအားရှိတယ်အဲ့ဒါပါဉာဏ်လေဒိဗ္ဗသက္ခုဉာဏ်ဒ
ေးအဲ့လိုမျိုးဒိဗ္ဗစကုညာထူးထူးခြားခြားဖြစ်တဲ့အဲ့ဒီဉာဏ်မျိုးနောက်ဘယ်ပုဂ္ဂိုလ်ကတော့သေတော့မဲ့သူဘယ်ပုဂ္ဂိုလ်ကတော့မသေးသေးဘူးဘယ်သူကတော့မွေးဖွားလာမဲ့ပုဂ္ဂိုလ်အဲမွေးဘယ်ပုဂ္ဂိုလ်ကတော့ဘယ်လိုအနေထားရှိတယ်အရေးပေါ်ကဘယ်လိုဖြစ်နေတယ်ဘုရားကကြောင်းတော်ကထိုင်ကြည့်တာနဲ့တယ်အကုန်သိတယ်အဲ့ဒါပါဉာဏ်ဒိဗ္ဗစကုညာအဲ့လိုဆိုတော့ပုဗ္ဗေနိဝါဒနုတ္တိဉာဏ်ရဲ့ဒိဗ္ဗစကုညာရဲ့အေဘူးအဲ့ဒီမှာဒိဗ္ဗစကုမှာပါတဲ့ဒီကိုယူထားပြီးတော့ဘူးဒီအာအာဆိုတာအတဝခယဉာဏ်နဲ့ပါဉာဏ်နဲ့ဒီအတဝခယဉာဏ်ဆိုတာအတဝတရားကုန်ခန်းမှနော်ရတဲ့ဉာဏ်မျိုးအဲ့ဒါကတော့အထွတ်အထိပ်ပဲအရတမဉာဏ်ကိုရမှအဲ့ဒီဉာဏ်နဲ့ကိလေသာတွေကိုတတ်နိုင်မှအတဝခယဉာဏ်ဆိုတာရတာအဲ့ဒါကြီးသွားပြီးခြေောက်ထိုးထားရင်တို့သူတော်စင်များဆင်ပြေပါမလားမဖြစ်ပါဘူးဗျာအေးအဲ့ဒါကြောင့်မို့ရုပ်ပုံတွေထိုးလဲစာတွေထိုးလဲဘာအဓိပ္ပာယ်လဲဘယ်လိုအဓိပ္ပာယ်လဲတို့သူတော်စင်များကြိုတင်စဉ်းစားဖို့မလိုဘူးလားလို့တဲ့အေးအဲ့ဒါကြောင့်မို့လုပ်ငန်းတစ်ခုကိုမလုပ်ခင်မှာကြိုတင်စဉ်းစားရမယ့်အရာဘယ်နှမျိုးသုံးမျိုးဘိန်းအောင်ပြူရာရဲ့ဖျားတဲရာရဲ့အဲစိမင်းစုပ်ထိုးတာရဲ့ဘယ်နှမျိုးသုံးမျိုးပါဗျာအေးအဲ့ဒီသုံးမျိုးတို့သူတော်စင်များလည်းပဲအခုမိသားစုဘဝနဲ့အဲလောကမှာနေကြတဲ့ပုဂ္ဂိုလ်တွေအများကြီးမရှိဘူးလားမရှိပါဘူးဗျာအဲ့လိုမျိုးနေကြတဲ့ပုဂ္ဂိုလ်တွေဒီကိုယ်ဘဝကိုအစင်တန်းမြင့်မြင့်ဖြစ်အောင်ကြိုးစားတင်တယ်ဟုတ်တယ်မလားအေးအစင်တန်းမြင့်မြင့်ဆိုတာလောကလူဘဝကိုကြည့်လိုက်ရင်အရွယ်နဲ့ပိုင်းရင်အရွယ်3ပါးရှိတယ်အရွယ်ဘယ်နှပါး3ပါးရှိပထမအရွယ်ဒုတိယအရွယ်တတိယအရွယ်ပြောကြည့်ပါပထမအရွယ်ဒုတိယအရွယ်တတိယအရွယ်အဲ့ဒီအရွယ်၃ပါးကိုခေါင်းကြီးဝတ်ထားလည်းပဲကြာကြာနာနာသုံးရမယ်လူသားဘဝနဲ့နေလည်းကြာကြာနာနာသုံးရမယ်ပထမအရွယ်ဆိုတာတစ်နှစ်သားကနေပြီးတော့25နှစ်ကြီးပြောကြည့်ပါတစ်နှစ်သားကနေ25နှစ်ကြီးအဲ့ဒီအရွယ်ကိုပညာသင်ရမယ့်အရွယ်တဲ့ပါအရွယ်ပညာသင်ရမယ်ရွယ်အေးတို့သူတော်စင်များပညာကြကြနာနာသင်ဖို့လိုတယ်ပညာနှစ်ပိုင်းရှိတယ်ပေါ့နော်ပညာဘယ်နှစ်ပိုင်းရှိနှစ်ပိုင်းရှိအေးပထမတစ်ပိုင်းကတော့စာပေပညာဘာပညာလဲစာပေပညာအေးစာပေကိုစူးစူးဆိုက်ဆိုက်လေ့လာပြီးတော့သင်လိုက်တဲ့အတွက်ကြောင့် BA MA BSc MSc PhD ဘွဲ့တွေအထိရကြတယ်ဒါမျိုးတွေမရှိဘူးလားအဲဒါကစာပေပညာကိုကိုကိုဒီစာပေလိုင်းတဲ့ကိုလိုက်ကြည့်လိုက်လို့စာပေမှာကိုဘလို့မှမလိုက်နိုင်ကိုရဲ့အင်ဂျူအားကနေနေတယ်ညံရင်ညံသွေးအားကနေနေတယ်ဆိုရင်အဲ့ဒီပုံပုံဒီစာပေနဲ့ပျော်ဖို့လွယ်ရဲ့လားမလွယ်ဘူးအဲ့ဒါမျိုးမပျော်ရင်လည်းပဲဒုသူတော်စင်များလက်မှုအတတ်ပညာကြာကြာနာနာသင်ရမယ်ဗာပညာလက်မှုအတတ်ပညာကြာကြာနာနာသင်ရတို့သူတော်စင်များဒီကဲထဲမှာအခုလောက်ကိုင်းစားတော့ကြတဲ့ပညာမျိုးစုံမရှိဘူးလားအဲမျိုးစုံရှိတယ်ကဲဗဟုပညာတွေမရှိဘူးလားနောက်ကြောက်စစ်ပညာတွေဥစလို့မန္တလေးမှာဆိုရင်ဒါစုံနေအောင်ပညာရက်တွေရှိတယ်ပေါ့တစ်ဖက်ကစာပေပညာကိုကိုကအသင်မပြေဘူးဆိုရင်လည်းပဲလက်မှုအတတ်ပညာကိုအားကိုးရလောက်တဲ့အည်သွေးမျိုးတွေရောက်အောင်သင်ဖို့လိုသလားမလိုဘူးလားအဲ့ဒီပညာမျိုးတို့သူတော်စင်များတက်ထားမယ်ဆိုရင်ကိုဘဝအတွက်အာကိုလေးမရဘူးလားမရပါဘူးဗျာနောက်တစ်ဖက်ကသာလဲသင်မယ်တစ်ဖက်ကလက်မှုပညာအတက်ပညာကိုလည်းသင်ထားနှစ်ဖက်ရနေရင်တော့အဲ့ဒီပုဂ္ဂိုလ်သာသင်ထားတဲ့အတွက်ကြောင့်အမြင်ပေါ်ပြီးကျေစရာရှိတယ်ပေါ့ဘာကျေနိုင်လဲမြင်ပေါ်ပြီးကျေရအေးအမြင်ကနှစ်မျိုးရှိတယ် open minded နဲ့ narrow minded နှစ်မျိုးရှိနော် narrow minded ဆိုတာအမြင်ကျင်းမြောင်းဘာလို့တာလဲအမြင်ကျင်းမြောင်းအမြင်ကြီးမြောင်းတဲ့ပုဂ္ဂိုလ်ဒီဘဝအောင်မြင်မှုတော်တော်မလွယ်ဘူး။ဘာလို့လဲပြောတော့သူဒီရှည်ရှည်ဝေးဝေးမကြည့်တတ်ဘူး၊မမြင်တတ်ဘူး။လောလောဆယ်ပြစ်တော့ပါသူရှည်ရှိတာလေးတော့ပဲမြင်တတ်ကြည့်တတ်တယ်။အဲ့ဒီပုံစံမျိုးဖြစ်နေရင်ဘဝကိုစီမံကိန်းနဲ့ပလန်နဲ့ project တခုချပြီးတော့မသွားတတ်လို့ရှိရင်ဘဝဟာအောင်မြင်မှုရနိုင်ရဲ့လား။မရနိုင်ဘူး။အဲ့ဒါကြောင့်စာလဲသင်မယ်အတတ်ပညာလဲပါလာမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ပို့ပြီးတော့အောင်မြင်မှုမရနိုင်ဘူးလား။ရနိုင်တယ်အဲ့ဒါကြောင့်မို့ဒီတစ်နှစ်သားကနေ25နှစ်အရွယ်ကိုပညာသင်ပြည့်အောင်ကိုသင်ဖို့လိုသလားမလိုဘူးလားဟေးဘာလို့လဲပြောရင်အဲ့ဒီအချိန်မှာပညာမသင်မင်းနဲ့အိမ်တော်ကမြန်ကြသွားလို့ရှင်ရင်တစ်ဖက်ကလည်းပဲတစ်ဖက်ပုဂ္ဂိုလ်ကိုအထင်ကြီးတစ်ဖက်ကလည်းပဲတစ်ဖက်ကိုအထင်ကြီးပြီးတော့
အဲ့ဒီနှစ်ဦးကနေပြီးတော့အိမ်အောင်ပြုတ်ချလိုက်လို့ဆင်းရင်တို့သူတော်စင်များနှစ်ဖူးတွေဒူးတွေဘဝကိုလျှောက်လန်းပြီဆိုတဲ့အခါကျတော့ညက်နိုးယုံတွဲတာယုံချစ်ယုံလေးနဲ့ပြီးရလားမပြီးဘူးဒီအိမ်အောင်ကိုထိမ့်သိမ့်နိုင်တဲ့အသိပညာအတတ်ပညာလေးနက်မှုအပိုင်းသူစိတ်တဲ့ကိုစိတ်တဲ့အပြန်လန်ကိုနားလဲတဲ့အပိုင်းအများကြီးလိုသလားမလိုဘူးလားလိုတယ်ဟေးအဲ့ဒါတွေတို့သူတော်စင်များလိုအပ်တယ်ပေါ့အဲ့ဒါကြောင့်မို့အိမ်အောင်မပြုတ်ခင်ကလေးကအမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်ကိုယ်အည်သွေးကိုကိုယ်ဖြည့်စည်းထားဖို့လိုသလားမလိုဘူးလားလိုတယ်ကဲအဲ့ဒီအရွယ်ကနေပြီးတော့နောက်တစ်ဆင့်တက်လိုက်လို့ရှိရင်25နှစ်ပုံသွားပြီ26ကနေပြီးတော့50တဲ့ပြောကြည့်ပါပြောကြည့်ပါပါတယ်လေ26ကနေပြီးတော့50အဲ့ဒီအရွယ်ကြတော့ဥစ္စာရှာရမယ်အရွယ်ပြောကြည့်ပါဥစ္စာရှာရမယ်အရွယ်ဒီအဲ့ဒီအချိန်မှာတော့ဥစ္စာလည်းရှာတယ်အိမ်အောင်လည်းကြတယ်ဒါမျိုးတွေမရှိဘူးလားဟေးအဲ့ဒီအရွယ်မှာတို့သူတော်စင်များ25နှစ်ကျော်ပြီဆိုရင်တော့ကိုယ်ဘဝကိုကြကြနာနာခိုင်ခိုင်မာမာကြီးမန်းကျက်ထားဖို့လိုသလားမလိုဘူးလားဟေးမှာစီးပွားကိုဖြစ်ထွန်းအောင်လုပ်မယ်စီးပွားကိုလက်ကျော်တင်းတင်းလုပ်မယ်ကြကြနာနာအောင်မြင်အောင်လုပ်မယ်တနစ်တော့ဆိုရင်ဘလောက်တိုးတက်သွားတယ်နောက်တနစ်ဘာလုပ်ငန်းလေးတွေကိုချဲ့လိုက်မယ်ဘာလုပ်ငန်းလေးတွေကိုလုပ်လိုက်မယ်တို့သူတော်စင်တို့ရဲ့ကောင်းနေမှာကြကြနာနာအလုပ်တွေနဲ့စီးပွားဥစ္စာတွေရှိနေဖို့လိုသလားမလိုဘူးလားဟေးအဲ့ဒီအရွယ်ဟာအစွမ်းပြရမယ်အရွယ်တဲ့ဘာလုပ်ရမယ်အရွယ်စွမ်းပြရမယ်အရွယ်26ကနေ50ထိအစွမ်းပြရမယ်ပြောကြည့်ပါ26ကနေ50ထိအစွမ်းပြရ။အေးဘုန်းကြီးဖြစ်ဖြစ်လူဖြစ်ဖြစ်အဲ့ဒီအရွယ်မှာအစွမ်းပြဖို့လိုသလားမလိုဘူးလား။လိုတယ်။ကိုယ်ဘဝနဲ့ကိုယ်ခံယူချက်နဲ့ကိုယ်အလုပ်လုပ်ဖို့လိုတယ်ပေါ့။ကိုယ်ဥစဉ်တို့ဘဝတွေဆိုရင်အဲ့ဒီ26ကနေ50ဆိုကိုယ်ဒါကုန်ငန်းနီးသွားပြီ။နောက်ပြန်ဆုတ်လို့ရရလား။မရဘူး။အဲနောက်ပြန်ဆုတ်လို့မရဘူး။ဥစဉ်တို့ကဒါအသက်40နဲ့8နှစ်ရောက်ပါ။ဘယ်နှစ်နဲ့လဲ။40နဲ့8နှစ်50ပြည့်မှာဘယ်နှစ်2နှစ်ပဲလို့တော့အဲ့ဒါဥစ္စာရှာခြင်းဆိုအခုတို့သူတော်စင်များဦးဇင်းတို့ဘုန်းကြီးဘဝဆိုတဲ့အခါကျတော့ဘာရင်းလောက်ရတော့ဆိုတော့ကိုမရှိတဲ့နောက်ပိုင်းကိုပြန်တော်မူသွားတဲ့နောက်ပိုင်းသာသနာကိုဘယ်လိုဖြစ်ပြီးပြန်ခဲ့သေးကြတယ်လဲကိုရဲ့ new generation တွေကဘယ်လိုပုံကိုယ်တွေဖြစ်စေကြတယ်လဲတို့သူတော်စင်များဘုန်းကြီးဘဝမှာအကောင့်တွေ follow မရဘူးလားရတယ်တို့တော်စင်တို့မွေးထားတဲ့သားသမီးကိုလည်းအကောင့်ထဲ follow မရဘူးလားရစနစ်တကျအကောင့်ထဲပေါ့အဲ့ဒါတွေကိုတွေးပြီးတော့ဒါဥစဉ်တို့လည်းပဲအဲဖရိုက်တိုက်မှာဥစဉ်တို့စနေတော့ကိုနှစ်သားကနေစပြီးတော့နေခဲ့တယ်အဲ့ဒီကနေပြီးတော့တက္ကသိုလ်ရောက်သွားပြီးတော့တက္ကသိုလ်မှာနှစ်20လောက်ဥစဉ်တို့နေခဲ့တယ်ဒါအဲ့ဒီကပြီးတော့ကဲ PhD ပြီးသည့်ချိန်ဒေါက်တာဝယ်ပြီးသည့်ချိန်ပညာကိုသင်ကြားပြီးတော့ငါအလုပ်လုပ်ရမယ်အရွယ်ဆိုပြီးတော့စနစ်တကျနဲ့ဦးဇင်းတို့ကြောင်းတိုက်ကိုတာတီထောင်တာပြီးတော့ဓမ္မရရဝါစုကြောင်းတိုက်ဦးဇင်းကြောင်းမှာတန်ခါ300ကျော်ရှိကိုရင်နေကြီးတဲ့မိုးရေးဆရာအကုန်လုံးနော်အချောင်နေလို့မရဘူးအေးသူတို့ဘာကလူရာတန်းတာကိုစားတော့ဖုံးပေးပြီးတော့ကိုယ့်ဘက်ကတူတူတန်တန်ပြန်ပြီးတော့ပြီးဆက်ရမယ်တောင်းနေမရှိဘူးလားအေးကိုရင်နေကိုစနစ်တကျမွေးမြူပြီးတော့တာမဏေကျော်စာမွေးဝဲလုပ်ပေးတယ်ဦးဇင်းကြောင့်မှာပါဠိသင်ပေးတယ်အင်္ဂလိပ်စာသင်ပေးတယ်ကွန်ပျူတာသင်ပေးတယ်ဒီနေ့ဆိုသင်ချပါသင်ထားတယ်နော်သင်ချသင်ပြီးတော့တရံတရံကိုနှစ်နှစ်ကြာရင်ကျောင်းထွက်ရတယ်နော်အဲ့ဒီစနစ်နဲ့ကျောင်းမှာကြကြနာနာတာကဦးဇင်းတို့သွားထားတာ၅နှစ်အတွင်းဒါပညာရှင်ပေါ်ထွက်လာတာဆိုရင်တာမဏေကျော်ပြီးတဲ့ကိုရင်ဆို15ပါးလောက်ဒါရှိသွားနော်15ပါးရှိသွားတယ်ဒီနေ့ဆိုရင်အဘိဝန္ဒသံဝေတနိုင်ငံလုံးမှာ3မားပဲအောင်တယ်ဦးစင်းကြောင့်ကဒုတိယရတယ်တပါးပါတယ်နော်အဲ့ဒါမျိုးလေးတွေထူးထူးချွန်ချွန်အားတွေနောက်ကနေပြီးတော့ပေါ်ထွက်လာကြနောက်ဒီကျောင်းတိုက်ကိုတီထောင်ပြီးတော့စိတ်ကူးထဲမှာကြည်ကြည်လိုက်တယ်ဒီကျောင်းတိုက်ကိုနေဖို့ရအတွက်တောရွာကနေပြီးတော့ဓမ္မမို့ရင်သာသနာ့ဘောင်ကိုနေခြင်းတဲ့ပုံကများနေလို့ရတဲ့ကျောင်းတိုက်လေးတခုတော့ရှိသင့်တယ်ဆိုဦးစင်းတို့ကျောက်ဆယ်မှာကျောင်းခွဲရှိတယ်ကျောက်ဆယ်ရဲ့အနောက်နန်းလေးကအနောက်သာဂရစံပြကြီးရွာတဲ့အဲ့ဒီကြေးရွာမှာဦးဇင်းတို့ကြောင်းတိုက်ခွဲပြီးတော့ဖွင့်ထားတာရှိတယ်။အဲ့ဒီကြောင်းတိုက်ကျတော့တရတော်ဓမ္မရရကြောင်းတိုက်တဲ့။ဘာကြောင်းတိုက်။တရတော်ဓမ္မရရကြောင်းတိုက်။
ကျောသူတော်စင်များရှင်းငါးနှစ်ဒီမှာရှိတဲ့ပုဂ္ဂိုလ်တွေကဝိချင်းတဲ့ပုဂ္ဂိုလ်တူတူတဏ္ဏဝိချင်းတဲ့ပုဂ္ဂိုလ်များရှိရင်ကလေးတွေဥစဉ်တို့စီပို့ပေးလို့ရတယ်အချောင်နေရတဲ့အကြောင်းတော့မဟုတ်ဘူးပညာကြကြနာနာအဲ့ဒီမှာအခြေခံကြကြနာနာသင်ပေးတယ်အဲ့ဒီအကြောင်းမှာကျတော့ကိုယ်ငယ်လေးတွေတရားလောက်ရှိနော်တရားလောက်ရှိတော့နှစ်ကြောင်းပေါင်းရင်ဥစဉ်တို့က400ကျော်ရှိတယ်ကိုယ်ငယ်လေးတွေကြီးတယ်ကိုယ်ရင်ငယ်လေးတွေဘာလို့မွေးတာလဲလို့ပြောရင်ကိုယ်ရင်မရှိလို့ကိုကိုယ်ရင်ငယ်မွေးတာဘာမရှိလို့ကိုယ်ရင်မရှိလို့တို့တော်တော်စင်များဘုန်းကြီးเจ้าနေတို့တက်နေတယ်မထင်နဲ့နော်ကိုယ်ရောက်ဖူးတဲ့เจ้าနေသွားကြည့်လိုက်ကိုယ်ရင်လေးတွေမရှိတော့နော်တဖြည်းဖြည်းနဲ့ကိုယ်ရင်လေးတွေမရှိတော့အသက်ရွယ်ကြီးမှဝတ်တဲ့ပုဂ္ဂိုလ်တွေကပဲများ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 လာပြီးတော့စာသင်ပေသင်မဲ့ပုဂ္ဂိုလ်မရှိတော့အဲ့လိုမျိုးဖြစ်လာရင်ဒီသာသနာတော်ဟာသိကြပေါ့နော်ငါးပါးတင်မကောက်တန်ငါးစင်မှာမှောက်မှာဟုတ်တယ်မဟုတ်လားနော်စာတက်ပေတက်မှာမရှိရင်သာသနာကိုထိမ့်လို့ရပါမလားမရဘူးဗျာဟေးအဲ့ဒါကြောင့်မို့အဲ့ဒီကြောင်းမှာခုဒါတန်ခါလေးတွေမွေးထားပြီတော့ခုနောက်ထပ်ပလန်ချတာလေဘယ်မှာချတော့ဆို60နဲ့2လမ်း20နဲ့8 20နဲ့9ဒုသရသမ ्या ဒုက္ခရသရိယဘုရားကြီးရောက်ဘူးလားမရဘူးဗျာဒုက္ခရသရိယအမြင့်ကြီးတည်ထားတဲ့ပုံနော်အဲ့ဒီကြောင်းတိုင်းနာမှာလေကိုင်းကြောင်းတိုင်းဆိုတော့အဲ့ဒီမှာရှိအဲ့ဒီကြောင်းတိုက်ထဲမှာသူကောလိပ်တီထောင်မှုရဒါပြင်ဆင်နေတယ်ဓမ္မတရဘာတန္တရကောလိပ်ဘာကောလိပ်ဓမ္မတရဘာတန္တရကောလိပ်ဓမ္မတရ college or languages နော်ဘာသာစကားသင်ပေးမဲ့ကောလိပ်ပေါ့ foreign language or local language or ပြည်တွင်းရောပြည်ပရောအဲဦးဇင်းတို့ UFN အဲ့ဘက်မှာနော် University of Foreign Language ရှိနော်နိုင်ငံခြားဘာသာသင်တက္ကသိုလ်နဲ့ချိတ်ဆက်ထားပြီးတော့အဲ့ဒီကြောင်းတိုက်ကကြတော့သူကဘာသာစကားကျွမ်းကျင်ကျင့်ကျင့်သင်ပေးပြီးတော့အဆင့်30ထားထားတယ် preliminary နောက်ဒီဘက်က intermediate advanced ဆိုပြီးတော့30ထားထားပြီးတော့အဲ့ဒီဘာသာစကားကျွမ်းကျင်သွားတဲ့ပုဂ္ဂိုလ်များကိုနောက်ကဘာသာရေးပြန်ထည့်ပေးတယ်ဘာသာရေးထည့်တဲ့ကဓမ္မပဒတို့ဇာတကတို့ ਨੇ အဲ့ဒါတွေထည့်ထားပြီးတော့ရှုထောင့်ပေါင်းစုံကနေဇလန်းတစ်ပုဒ်ကိုတရားတစ်ပုဒ်ကိုကြည့်လိုက်ရင်political point of view ဆိုရင်နိုင်ငံရေးရှုတော့မှာဘာအသိပေးတယ်လဲ religious point of view ဆိုရင်ဘာသာရေး point ကဘာပေးတယ်လဲ economic point of view ဆိုရင်စီးပွားရေးရှုတော့မှာဘာပေးတယ်လဲ social point of view ဆိုရင်ဒီလူမှုဆက်ဆံရေးဘိုင်းကဘာပေးတယ်လဲဆိုတဲ့ view တွေနဲ့ကြည့်တဲ့မြင်တဲ့ဖြစ်ပြီးတော့ကဘာဝသာသနာပြုနိုင်တဲ့ပုံပုံများပေါ်ထွန်းရေးဆိုပြီးတော့ရှင်းမှန်းချက်နဲ့ဒါဒီနှစ်စပြီးတော့အဆောက်အဦတွေစပြီးတော့ဒါဥစဉ်လို့စောက်နော်အဲစပြီးတော့စောက်လို့ရေလုပ်ငန်းလုပ်ပြီးတော့နောက်နှစ်ကိုဖွင့်နိုင်ဖို့ရအတွက်အဲ့ဒီမှာကျတော့အခုစတာနော်အင်္ဂလိပ်နဲ့တရုတ်နဲ့ကနေစပြီးတော့သင်ပေးပြီးတော့နောက်ပိုင်းမှာအဲကိုရီးယားပါမယ်ဂျာမန်ပါမယ်ပြင်သစ်ပါမယ်နိုင်ငံခြားဘာသာစကားတွေနောက်ပြည်တွင်းကစကားတွေဆိုရင်ကချင်ကရင်ကယားအဲ့လိုမျိုးစကားတွေအဲသင်ပေးတဲ့ college ဖွင့်ဖို့ရဆိုလိုချင်တာကအရွယ်ရှိတော့အလုပ်လုပ်ထားမှာပြောကြည့်ပါပြီးရင်နောက်ကြောင်းပြန်လှည့်လို့ရရလားအရွယ်လွန်သွားမှပြီးတော့မှကြည့်ပြီးတော့ငါအဲ့ဒီအရွယ်ကဘာမှမလုခရလေခြင်းအရွယ်ကောင်းတော့ကမလုရှားခဲ့လိုက်ရလေခြင်းဆိုပြီးတော့ဘလောက်ဖဲနောင်တတွေရရနောက်ပြန်လှည့်လို့ရသေးလားမရတော့အဲ့ဒါကြောင့်ဘုန်းကြီးဘဝနေနေသီလရှင်ဘဝနေနေတို့သူတော်စင်များလူသားဘဝပဲနေနေဘဝကိုဖြစ်တာမဖြစ်တာအပါထားလို့ညင်းမြင့်ညီမှန်းထားဖို့လိုသလားမလိုလားလိုတယ်အဲ့ဒါဆိုရင်ဥစဉ်တို့လူမျိုးစီနော်နောက်ကြပြီးကြံခဲ့เสียအကြောင်းမရှိဘူးသူ့ဘဝနဲ့သူတိုးတက်မှုအောင်မြင်မှုတွေရနိုင်တယ်ဘယ်လိုပြဿနာတွေပဲရှိရှိစွန့်နေတဲ့မြတ်ကိုဘဝကိုညှင့်တင်လို့မရဘူးလားရပါတယ်အဲ့ဒါမျိုးစွန့်နေတဲ့မြတ်ဒုသူတော်စင်မြတ်ညှင့်တင်ဖို့လိုတယ်သူပဲဖြစ်ဖြစ်ကိုပဲဖြစ်ဖြစ်ကိုယ်ဘဝကိုမှမယုံရင်လည်းပဲအဲ့ဒီဘုဂ်ကိုကြီးပွားတိုးတက်ဖို့လွယ်ပါမလားမလွယ်ဘူးအဲ့ဒါကြောင့်မို့ကိုယ်ဘဝကိုယုံရကိုယ်လောက်ရကိုလည်းယုံရဟုတ်တယ်မို့လားကိုယ်အည်သွေးကိုလည်းကိုယ်ယုံဖို့လိုသလားမလိုလားအဲ့ဒါမျိုးနဲ့ဒုသူတော်စင်များအိမ်အောင်ကြကြမကြကြဘဝကိုအောင်မြင်အောင်ယုံဖို့လိုသလားမလိုလားအဲအဲ့ဒီအချိန်ကဥစ္စာရှာရမယ့်အရွယ်အသက်ကလည်း50အသက်ကဘယ်လောက်ရောက်သွား50နောက်တတိယအရွယ်ကျတော့51ကနေ85တဲ့ပြောကြည့်ပါဦး။ဟဲ့အဲ့ဒီအရွယ်ကျတော့တရားရှာရမယ့်အရွယ်ပါရွယ်လဲ။တရားရှာမယ့်အရွယ်ပါရွယ်။တို့သူတို့စင်များ50ကျော်တာမှလူကရံဝါးဝါးပဲရှိသေးတယ်ဆိုရင်အဲ့ဒီလူမလွယ်တော့ဘူး။ဟုတ်တယ်မလား။အဲ့ဒီအချိန်ကျမှ
သီးပွားရေးကဟိုကပြောင်းလို့တော့မလို့လို့ဒါပြောင်းလို့တော့မလို့လို့ဟိုလောက်ကအဆင်မပြေတာလို့လို့ဒီလောက်ကအဆင်မပြေတာလို့လို့90ကျော်မှဒုသူတော်စင်များဘဝစလို့ရပါမလားမရဘူးအဲ့ဒီအချိန်ကျတော့တည်တည်ငြိမ်ငြိမ်ဖြစ်နေရသီးပွားရေးဆိုရင်နေနိုင်ထိုင်နိုင်အဆင်မျိုးလူတယောက်ဟာနှစ်ပေါင်း25နှစ်လောက်သာကြိုးစားအဆင်တစ်ဆင့်ကိုတော့တေချာပေါက်မရောက်နိုင်ဘူးလားရောက်နိုင်တယ်အဆင်တစ်ဆင့်ကိုတေချာပေါက်ရောက်တယ်အဲ့ဒါမျိုးဒုသူတော်စင်များရည်မှန်းချက်နဲ့ထားပြီးတော့90ကျော်သွားရင်တော့ကိုယ့်ဘဝကိုတရားဓမ္မများများလောက်ရမယ်လုပ်ငန်းတွေကြတော့သာသမီတွေနဲ့သူတို့လုပ်ငန်းတွေပေါ်လမ်းတွေပေါ်ကိုပို့ပေးထားရမယ်။သာသမီများကစီးပွားရှာကိုကအရွယ်ကြီးလာတော့နေဝင်ချိန်ရောက်တော့မှဖြစ်တဲ့အတွက်ကြောင့်တရားရှာဖို့လိုသလားမလိုလား။ဟေးအဲ့ဒါကြောင့်မို့အဲ့ဒီအတိုင်းသာအရွယ်သုံးပါးကိုကြက်ကြနနာအသုံးချရင်ပထမအရွယ်မှာပညာရှာမယ်ဒုတိယအရွယ်မှာဥစ္စာရှာမယ်တတိယအရွယ်မှာတရားရှာမယ်ဆိုတဲ့ဒီအစီအစဉ်၃ရက်နဲ့သာကြာကြာနာနာဘဝကိုလျှောက်လန်းရင်အဲ့ဒီပုဂ္ဂိုလ်ဒီလူဖြစ်ရှုံးစရာအကြောင်းရှိလားရှိပါဘူး။ဟေးတို့သူတော်စင်များအရင်ရှုံးစရာအကြောင်းလည်းရှိလားမရှိဘူး။အဲ့ဒါကြောင့်မို့ကိုယ့်ဘဝကိုကြာကြာနာနာလျှောက်လန်းမှုအဲ့ဒါမျိုးလျှောက်လန်းကြတဲ့အပိုင်းမှာလည်းအဖက်ဖက်ကအဆင်ပြေစေခြင်းရင်မိသားစုအရင်အဆင်ပြေအောင်နေရမယ်။ပါတယ်လေမိသားစုအရင်အဆင်ပြေအောင်နေရ။ဒီမိသားစုကတယောက်တစ်မျိုးတောင်းကျမ်းနေရင်အဖေဖြစ်တဲ့ပုဂ္ဂိုလ်၊လင်ယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကလည်းတောင်းကျမ်း၊ဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ကလည်းတောင်းကျမ်း။အဲ့ဒါမျိုးခဏခဏပြဿနာတက်၊ခဏခဏရိုက်ပွဲဖြစ်၊ခဏခဏအော်ဟစ်ဆဲဆိုနေတဲ့မိသားစုတစုတည်းအောင်မြင်မှုလွယ်ရဲ့လား။လုပ်ငန်းလုပ်လေ၊လုပ်ငန်းထဲမှာစိတ်မပါဘူး။အိမ်ပြန်ရောက်ရင်တော့ရံဖြစ်အောင်ပါပဲ။အိမ်ပြန်ရောက်ရင်တော့ဘလို့လုံးအောင်ပါပဲ။ဘလို့ကိုလုံးအောင်မှဒါမျိုးတွေဖြစ်နေရင်အဲ့ဒီမိသားစုအောင်မြင်မှုလွယ်ပါမလား။မလွယ်ဘူး။အေးအဲ့ဒါနဲ့ဒုသူရစင်များမိသားစုကအဆင်မပြေရင်အဲ့ဒါပင်ပင်ပန်းပန်းနဲ့သွားပြီးတော့လောက်ကင်ဆောင်ရွက်နေရင်လည်းပဲအပြန်ကြတော့တော်တော်များများကတောက်စားမှုရပြီးတော့ရဲစည်းတင်ပြန်သွားတာမရှိဘူးလားအေးလမ်းကလေးကသူရတဲ့ငွေကတဝက်လောက်ကုန်းလာပြီးတော့တောက်စားမှုရပြီးတော့အိမ်မှာပြန်လာတော့ရိုင်ထိုးပြီးတော့ပြန်လာပြီးရောက်ရောက်ချင်းပဲတန်းပြီးပြဿနာတက်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးဖြစ်ကြရင်ဖြစ်ကြရင်နဲ့တို့သူတော်စင်များမိသားစုရေးတွေအစင်မပြေရင်မပြေရင်နဲ့အယက်သမားဖြစ်ကုန်တဲ့မြန်မာလူမျိုးတွေအများကြီးမရှိဘူးလားရှိပါတယ်ဗျာမဟုတ်တဲ့ line ဘက်ကိုရောက်ကုန်ကြတဲ့လူတွေအများကြီးရှိအဲ့ဒါကြောင့်ကိုယ့်မိသားစုလေးကိုစနစ်တကျဖွဲ့စည်းဖို့လိုတယ်အဲ့ဒါမျိုးကိုယ့်မိသားစုလေးအကြောင်းကိုစာပေရှုတော့ဘုရားဘာသာရှုတော့ကလည်းပဲဘာသာရေးရှုတော့ကနေထိမ့်သိမ့်ပေးနိုင်အောင်ဒီလင်ရဲ့ဒီမယားရဲ့ဒီဘဝဒီလောက်လူတွေအများကြီးရှိတဲ့တွေကဘာလို့လာပြီးတွေ့ကြကြုံညဆုံညတလေဆိုတဲ့အကြောင်းရင်းကစနားလေဖို့လိုသလားမလိုဘူးလားလိုတယ်ဒီလင်ရဲ့မယားရဲ့လို့ဒီဘဝမှာလာပြီးတော့ဆုံရခြင်းရဲ့အကြောင်း6ပါးရှိတယ်တဲ့ဘယ်နှပါးပါပါဘုရားအဲ့ဒီ6ပါးကိုဒုသူတော်စင်များမှတ်သားထားရအဲ့ဒါဘာတွေလဲပြောရင်နံပါတ်1ယုံကြည်မှုတူရင်ဆုံးတတ်တယ်ပြောကြည့်ပါယုံကြည်မှုတူရင်ဆုံးတတ်ပါဗျာအေးဘဝကယုံကြည်မှုတူခဲ့ကြတဲ့ပုဂ္ဂိုလ်တွေဟာတဏ္ဍာမှာပြန်ပြန်ပြီးတော့ဆုံးတယ်ဥပမာအဖြစ်နော်ကောင်းတာလုပ်ရင်ကောင်းကျိုးရတယ်မကောင်းတာလုပ်ရင်မကောင်းကျိုးရတယ်လို့အခြေခံယုံကြည်မှုတူနေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်များဆိုရင်လည်းတဏ္ဍာမှာပြန်ပြန်ဆုံးတတ်တယ်အဲ့ဒါကြောင့်နံပါတ်1ပါတယ်လေယုံကြည်မှုတူရင်ဆုံးတတ်တယ်။နောက်နံပါတ်2ကကိုကျင့်သီလတူရင်လည်းပဲဆုံးတတ်တယ်တဲ့ပြောကြည့်ပါ။ကိုကျင့်သီလတူရင်လည်းဆုံးတတ်တယ်။ဒီကိုကျင့်သီလဆိုတာသီလစောင့်ထိန်းနေဆိုတာလည်းနားလေရ။သီလစောင့်ထိန်းနေဆိုတာကာယကံနဲ့ဝစီကံကိုထိန်းတာပြောကြည့်ပါ။ကာယကံနဲ့ဝစီကံကိုထိန်းတာဒီကာယကံဆိုတာတခြားမဟုတ်ဒုသူရစင်တို့ရဲ့ဒီ body action ကိုပြောတာခန္ဓာကိုယ်နဲ့လုပ်တဲ့ကာယကံนี่မရှိဘူးလားအေးအဲ့ဒီကာယကံนี่ကိုဒုသူရစင်များထိမ့်သိမ့်တာတတ္တဖြတ်တာတွေမဖြစ်အောင်ခိုးတာဝတ်တာတွေမဖြစ်အောင်သူတော်ဘာတမယာပြင်မစော်ကားပြီးတော့ကာမဂုဏ်မှာလုံလုံကျူးကျူးနဲ့အဲ့ဒါမျိုးမဖြစ်အောင်ကိုယ့်ကိုယ်ကိုထိမ့်တာအဲ့ဒါကာယကံထိမ့်တာဘာထိမ့်တာဒီနောက်တစ်ခုထိန်းရမှာကဝစီကံနှုတ်ဝစီဒီဝစီကံမရှိဘူးလားအေးဒီဝစီကံဘာပဲအရှင်ကိုလည်းပဲထိန်းဖို့လိုတယ်ပေါ့ဒီနှုတ်ဝစီကလည်းပဲမထိန်းရင်အယံကာယောစကားတွေထွက်တာတွေမရှိဘူးလားအဲ့ဒါကြောင့်မို့ကိုပြောတဲ့စကားဟာလိမ့်တဲ့စကားမဖြစ်စေနဲ့ဂုံးတိုက်တဲ့စကားယံတိုက်တဲ့စကားမဖြစ်စေနဲ့ဟုတ်တယ်မို့လား
ကျင်ညာဌာနဆဲတဲ့ဆိုတဲ့စွတ်စွတ်ပြက်ပြက်စကားမဖြစ်သေးနဲ့ဟုတ်တယ်မလားကဲနောက်တစ်ခုကြည့်ကြည့်အကျိုးမရှိတဲ့စကားမဖြစ်သေးနဲ့ကိုပြောတဲ့စကားမှန်လဲမှန်ရအကျိုးလဲရှိရကြောကြည့်ပါမှန်လဲမှန်ရအကျိုးလဲရှိရအဲ့ဒီစကားမျိုးလေးကို choice လုပ်ပြီးတော့တိတိချာချာရွေးပြီးပြောဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များဘဝမှာနေတဲ့ခိုက်တံကိုချင်းသီလဟာရည်ကြည်သလားမကြည်ဘူးလားအဲ့ဒါမျိုးကိုချင်းသီလလေးတွေချိန်ငယ်တာတူရင်လည်းပဲတန်တရာမှာလာလာပြီးဆုံးတတ်တယ်တဲ့ကဲဘယ်နှပါရယုံကြည်မှုတူရင်ဆုံးတတ်တယ်ကိုချင်းသီလတူရင်ဆုံးတတ်တယ်နောက်နံပါတ်3ကကျတော့ပြီးကန်းစွန့်ကျဲမှုတူရင်လည်းဆုံးတတ်တယ်တဲ့ပြောကြည့်ပါပြီးကန်းစွန့်ကျဲမှုတူရင်လည်းဆုံးတတ်တယ်အေးပြီးတာကန်းတာစွန့်ကြဲတာကြွေးတာမွေးတာတွေကိုအတူတူလုပ်တာဥပမာဖြင့်ဆွန်းလောင်းတယ်နော်ကဲဆွန်းထွက်ပြီးတော့လောင်းတယ်ဘုံလောင်းလောင်းတယ်သားတွေရောသမီးတွေရောလင်ယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ရောဇနီးမယားရောအဲ့ဒါမျိုးနဲ့စုပေါင်းပြီးလောင်းနေတဲ့မြင်ကွင်းလေးတွေတွေ့ဘူးတယ်မလားနောက်ကိုယ်အိမ်ကိုရန်တန်ငါပင်နေကြကြနနအဲ့ဒါမိသားစုတွေအကုန်စုပြီးဝိုင်းကတ်ကြဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးလောင်းတာလူတာနောက်ကလေးတွေနဲ့ပတ်သက်လို့မိဘမဲ့ကလေးတွေတို့ဒါမျိုးကြောင်းနေသွားပြီးတော့ကြွေးကြမွေးကြတယ်တမိသားစုလုံးသွားပျော်ပျော်ပါပါကြွေးကြအဲ့ဒါမျိုးဒါနစာကအတူတူလှုပ်ထားရင်လည်းပဲတန်တရာမှာပြန်ပြန်ပြီးတော့ဆုံးတတ်တယ်တဲ့ကဲဘနပါရသုံးပါးရယုံကြည်မှုတူရင်ဆုံးတတ်တယ်ကိုချင်းသီလတူရင်ဆုံးတတ်တယ်ဘေးကန်းစွန့်ကြဲမှုတူရင်လည်းဆုံးတတ်တယ်နောက်နံပါတ်၄ကျတော့ပညာတူရင်လည်းဆုံးတတ်တယ်တဲ့ဗါတယ်လေပညာတူရင်လည်းဆုံးတတ်တယ်အေးပညာတူတယ်ဆိုတာအဓိကကတော့အကောင်းတဲ့အစိုးကိုခွဲသိတဲ့ပညာပြောကြည့်ပါအကောင်းတဲ့အစိုးကိုခွဲသိတဲ့ပညာဒီဒါဟာအကောင်းပဲဒါဟာအဆိုးပဲဒါဟာလုံးတဲ့နဲ့ဒါဟာမလုံးတဲ့ဘူးတို့သူတို့စင်များအဲ့ဒါမျိုးသိတဲ့ပညာတူနေတဲ့ပုဂ္ဂိုလ်တွေဒီလည်းပဲတန်တရာမှာပြန်ပြန်ပြီးဆုံးတတ်တယ်တဲ့ကဲပေါင်းရင်ဘဏ္ဍပါဒေဝါယပြောကြည့်ပါဦးဗါတယ်လေယုံကြည်မှုတူရင်ဆုံးတတ်တယ်ကိုချင်းသီလတူရင်ဆုံးတတ်တယ်ဒေကံစွန့်ကျဲမှုတူရင်ဆုံးတတ်တယ်ပညာတူရင်လည်းဆုံးတတ်တယ်နောက်နံပါတ်5ကျတော့အတိတ်ဘဝမှာအတူတူနေခဲ့ဘူးရင်လည်းဆုံးတတ်တယ်တဲ့ပြောကြည့်ပါအတိတ်ဘဝမှာနေခဲ့ဘူးရင်ဆုံးတတ်တာဟေးအတိတ်ဘဝကလည်းလင်းငယ်မရရဲ့ဖြစ်နေနေခဲ့ဘူးတဲ့ပုဂ္ဂိုလ်များသည်ပစ္စုပန်ဘဝရောက်တဲ့အခါတဦးတယောက်ကိုတွေ့လိုက်တာနဲ့လူပေါင်းများစွာတဲ့ကအဲ့ဒီတဦးတယောက်ကိုလှမ်းပြီးမြင်လိုက်တာနဲ့တည်းပြန်နဲ့လူဟောင်းကိုမြင်ရတယ်လို့ဖြစ်ပြီးတော့အဲသူ့စိတ်ထဲမှာအဲစိတ်ဝင်စားတာပဲဖြစ်ဖြစ်ဓမ္မမဟုတ်ရင်လည်းပဲမြင်ဘူးနေတယ်လို့လူပဲဖြစ်ပဲဖြစ်ပြန်ပြီးတော့မြင်အောင်လာပြီးတော့တို့သူတော်စင်များတွေ့ကြကြုံညဆုံညအိမ်တော်ကြတာတွေမရှိဘူးလားမရှိပါဘူးအဲ့ဒါကြောင့်မို့အတိတ်ဘဝကအတူတူနေခဲ့ဘူးရင်လည်းဆုံတတ်တယ်တဲ့ကဲပေါင်းရင်ဘယ်နှပါ5ပါကဲနောက်ဆုံးတစ်ပါးကျတော့ပစ္စုပန်ဘဝမှာသူ့ကောင်းကျိုးကိုယ်ကောင်းကျိုးဆောင်ရွက်ပြီးဘူးရင်လည်းဆုံတတ်တယ်တဲ့ပြောကြည့်ပါပစ္စုပန်ဘဝမှာသူကောင်းကျိုးကိုကောင်းကျိုးဆောင်ရွက်ပေးဘူးရင်လည်းဆုံးတတ်တယ်တို့သူတော်စင်များသူ့ရဲ့နော်ကောင်းတဲ့လုပ်ငန်းလေးတွေကိုကဝိုင်းပြီးတော့ကူလုပ်ပေးတာမျိုးသူ့ကိုတစ်ခုခုနဲ့အကူအညီပေးတာမျိုးအဲ့ဒါမျိုးဖြစ်ရင်းနဲ့ပဲအဲဆုံညကြုံညပြီးအိမ်အောင်ကြတာလည်းမရှိဘူးလားအဲ့ဒါကြောင့်မို့စုပေါင်းရင်လင်းရမရရဲ့ဆုံညင်းအကြောင်းဘယ်နှပါ6ပါးကဲပြောကြည့်ပါဦးဗါတယ်လေယုံကြည်မှုတူရင်ဆုံးတတ်တယ်။ကိုချင်းသီလတူရင်လည်းဆုံးတတ်တယ်။ဘေးကန်းစွန့်ကြဲမှုတူရင်လည်းဆုံးတတ်တယ်။ပညာတူရင်လည်းဆုံးတတ်တယ်။ဘေးဘဝအတူတူနေခဲ့ဘူးရင်လည်းဆုံးတတ်တယ်။ပစ္စုပန်ဘဝသူ့ကောင်းကျိုးကိုကောင်းကျိုးဆောင်ရွက်ပေးဘူးရင်လည်းဆုံးတတ်တယ်။အဲ့လို့ဆိုတော့အိမ်အောင်ကြရတယ်ကြရတယ်ဆိုတာလူသစ်တွေနဲ့အိမ်အောင်ကြနေတာမဟုတ်ဘူး။ဘာတွေနဲ့အိမ်အောင်ကြလူဟောင်းနေနဲ့ပဲပြန်ပြန်ပြီးတော့တွေ့ကြကြုံညာဆုံညာရတာဟုတ်တယ်မလားအဲ့ဒါကြောင့်မို့တို့သူတော်စင်များကိုယ်စိတ်ထဲမှာတခုခုလေးဖြစ်လာရင်တောင်မှအေးဓမ္မမွေဒေါသတွေတခုခုပောက်ကွဲပြီးထွက်လာရင်တောင်မှဘဝလေးကိုပြန်ပြီးဓမ္မနဲ့ပြန်ဆင်ញင်ကြည့်ပြီးတော့ဩတို့ဟာလူသစ်တွေမှမဟုတ်တာလူဟောင်းနေပြန်ပြီးတော့ဆုံနေတာပဲဒီလိုကတော့ဖြစ်တတ်တဲ့သဘောပါပဲဒီလိုဖြစ်လာခြင်းဟာသူပကစဉ်းစားကြည့်လေဖြစ်မှာပေါ့
ငါဒီလိုဆောင်ရွက်မိလိုက်လို့ဖြစ်တယ်ကိုဘကဆိုရင်လည်း तू ကနေပြန်တွေးပြီးတော့တယောက်နဲ့တယောက်နားလေဖို့လိုသလားမလိုဘူးလားဟုတ်ပါဘူးအေးအဲ့ဒါဆိုရင်ပြဿနာကတက်เสียမရှိဘူးပေါ့အဲ့တော့မျိုးမဟုတ်ဘဲနဲ့တယောက်နဲ့တယောက်နည်းနည်းလေးဖြစ်တယ်နဲ့အပြစ်တွေဟိုးတုန်းကအပြစ်တွေပါအကုန်လုံးပြောကြဆိုကြရင်းနဲ့ပြင်းပြင်းထန်ထန်ဖြစ်ပြီးတော့ပြဿနာတက်တာတွေမရှိဘူးလားဟုတ်ပါဘူးအဲအဲ့ဒါမျိုးမဖြစ်ရလေအောင်ဒီတရား6ပါးကြောင့်တို့သူတော်စင်များတွေ့နေကြုံနေဆုံနေရတာနောက်မိဘနှစ်ပါးနဲ့သာသမီးတွေစုံနာကြတော့၄မျိုးရှိတယ်ဘယ်နှမျိုး၄မျိုးပါဗျာ၄မျိုးသောအကြောင်းတွေကြောင့်မိဘနဲ့သာသမီးဒီဘဝမှာလာပြီးတော့စုံနာအဲ့ဒါကြတော့ခုနပြောခဲ့တဲ့6မျိုးတည်းကရှိ၄မျိုးပြောကြည့်ပါ6မျိုးတည်းကရှိ၄မျိုးရှိ၄မျိုးဆိုတော့ဘာတွေလဲယုံကြည်မှုတူလို့စုံနေတယ်ကိုချင်းသီလတူရင်လည်းစုံနေတယ်ဧကံသွန်ကျဲမှုတူရင်လည်းသုံးတတ်တယ်။ပညာတူရင်လည်းသုံးတတ်တယ်။အေးအဲ့ဒီသကလုံးလေးတွေကိုပါဠိလာတဲ့အတိုင်းလေးမှတ်ထားရင်ယုံကြည်မှုတူတယ်ဆိုတာတရားတရားဗာတရားတရားတရား။နောက်ကိုချင်းသီလကတော့သီလအဲ့လိုဆိုတော့တရားရဲ့သီလဧကံသွန်ကျဲတာကစာကအဲ့လိုဆိုတော့တရားသီလစာကနောက်တစ်ခုကပညာတရားဘယ်နှပါလေးပါပြောကြည့်ပါဦးတရားသီလစာကပညာဒီတရားလေးပါကြတော့တမိသားစုလုံးတွေအရေးကြီးသွားတယ်ဟုတ်တယ်မို့လားအေးလင်ရမရရဲ့တွေ့ဆုံခဲ့ကြတဲ့အပိုင်းမှာလည်းဒီတရားလေးပါပါခဲ့တယ်သာသမီလေးတွေနဲ့တွေ့ဆုံတော့လေဒီတရားလေးပါမပါဘူးလားပါခဲ့တယ်အဲ့ဒါကြောင့်မို့တို့သူတော်စင်များကိုမိသားစုလေးကိုသာသာရာရာလှလှပါပါမိသားစုဘဝလေးဖြစ်အောင်ဒီတရား၄ပါးနဲ့ထိရမယ်တဲ့ဒီတရားဘယ်နှပါး၄ပါးအဲဒီတရား၄ပါးလင်းယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကလည်းတရားသီလစာကပညာကျင့်သုံးရမယ်ဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ကလည်းတရားသီလစာကပညာကျင့်သုံးရမယ်သားသမီးလေးတွေကလည်းတရားသီလစာကပညာကျင့်သုံးဖို့လိုသလားမလိုဘူးလားအဲ့လို့ဆိုတော့ဘယ်လိုကျင့်သုံးသလဲလို့ပြောတော့တရားတရားဆိုတာယုံကြည်မှုတို့တော်စင်မြတ်အဲ့ဒီတရားတရားလေးရှိရင်ဘာသာရေးလုပ်ဖြစ်ပြောကြည့်ပါတရားတရားဘာယုံကြည်မှုမှမရှိတဲ့ပုဂ္ဂိုလ်ဒီဖျားနှံ့ရောက်ပေမဲ့ဝှချဖို့မလွယ်တရားပွဲကြုံနေပေမဲ့ဝင်ပြီးနာဖို့လွယ်ရလားမလွယ်ပါဘူးရက်ွက်မှာပွဲတစ်ခုခုရှိနေပေမဲ့အခုစီမီထုံးပွဲပြောတော့ဘလောက်ထွန်းထွန်းတို့တော်စင်မြတ်တရားတရားမရှိတဲ့ပုဂ္ဂိုလ်ကဖျောင်းနိုင်တိုင်းငါသာပါမှာမဟုတ်ဘူးဟုတ်တော့မလားအေးသူတို့ဘာလုပ်တဲ့ကောင်းမှုတွေထဲမှာဘာဆိုဘာမှသူမလုပ်ဘူးသူတို့ဘာဆုံးနေလောက်မဲတွေဖောက်လဲပဲပါမှာမဟုတ်ဘူးဘာလို့လဲဆိုတော့တရားတရားမရှိရင်ဘာသာရေးမလုပ်ဖြစ်ဘူးပြောကြည့်ပါဦးတရားတရားမရှိရင်ဘာသာရေးမလုပ်ဖြစ်အဲ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဖျားနဲ့ဝေးဖျားနဲ့ဝေးတန်ခါနဲ့ဝေးဘာသာရေးနဲ့ဝေးလိုက်စိတ်တက်ကကျန်းလာဟုတ်တယ်မလားခက်ကျန်းကျန်းခက်ရန်ရန်ဖြစ်လာဘာလို့လဲပြောတော့ဘာသာရေးရှိလို့သာရှေ့ဘဝနောက်ဘဝတွေကိုနားလည်နေလို့ငါဒီလိုလုပ်ရင်နောက်ဘဝဝစ်လိုက်လေငါဒီလိုလုပ်ရင်နောက်ဘဝငရဲကြလေဒီလိုလုပ်ရင်အကုသို့ဖြစ်လိမ့်မယ်ဆိုတဲ့အသည့်လေးကလူကိုမထိန်ဘူးလားအင်းအဲ့ဒါကြောင့်တမိသားစုလုံးตาရလက်ပါတဲ့မိသားစုဖြစ်ဖို့တရားတရားကိုစီကိုစီရှိဖို့လိုသလားမလိုဘူးလားလိုတယ်နောက်အရေးကြီးတာကသီလဟုတ်တယ်မို့လားတမိသားစုလုံးကိုကျင့်သီလကောင်းဖို့လိုသလားမလိုလားဟုတ်ပါဘူး။အေးကိုကျင့်သီလကောင်းတဲ့ပုဂ္ဂိုလ်ဒီပြင်းပြင်းထန်ထန်ပြစ်မှုမျိုးတွေနော်မလွန်ကျူးပြစ်တော့ဘူးပေါ့တတ်တာဖြတ်တာမလုပ်ဖြစ်ဘူးသူတော်ကပစ္စည်းကိုခိုးလို့ဝက်လို့ဖြစ်တဲ့ဟာမျိုးသူ့မှာမဖြစ်ဘူး။အေးနောက်တစ်ခုသွားပြီးတော့ကြီးလိုက်လို့ရှိရင်သူတော်ဘာသမယပြစ်မှာစော်ကားလို့ဖြစ်ရတဲ့ပြစ်မှုမျိုးမဖြစ်ဘူး။လိန်လို့ညာလို့ဖြစ်ရတဲ့ပြစ်မှုမျိုးမဖြစ်ဘူး။ရက်သေးသာတောက်စားပြီးမူရန်ရိုက်လို့နှက်လို့ဒါမျိုးပြဿနာသူ့မှာရှိရလားမရှိဘူးဟေးအဲ့ဒါကြောင့်မို့ကိုခြင်းသီလကတော့တော်တော်ကိုအရေးကြီးတယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့တမိသားစုလုံးသာသာရာရာလှလှပါပါမိသားစုတွေဖြစ်ချင်ရင်အခြေခံ၅ပါးသီလကိုလင်ရောမရာရောသာသမီးတွေရောစောင့်ထိန်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါတရားရင်သီလရင်ပြီးရင်စကားကပိကံစွန်ကျင်မှုတဲ့ဘာလို့မှုလဲပိကံစွန်ကျင်မှုပါဗျာတို့သူတို့စင်မြာပိရာကံနာစွန်ကျဲတာလည်းပဲတက်နေမမြာလုတ်ပေးဖို့လိုတယ်နော်အေးပိရာကံရစွန်ကျဲရတာဒီဝမ်းတာဖို့မကောင်းလားကောင်းပါဗျာ
သူတစ်ပါးကကိုယ့်ကိုပြေးလိုက်ကမ်းလိုက်လို့ရတာတဲ့ကိုကပြန်ပြီးပြေးလိုက်ကမ်းလိုက်တာတဲ့တော့ဘဝမှာမှတ်တမ်းလေးနေနဲ့ကိုယ်မှာကြံနေခဲ့ငါကတော့ကဘာလုပ်ဘူးတယ်ငါကတော့ကဘာလုပ်ဘူးတယ်ဘယ်လိုကုသိုလ်လုပ်ဘူးတယ်ထူးထူးခြားခြားလေးတွေဆိုရင်ဦးဇင်းတို့မှတ်မိနေနော်ကိုဦးဇင်းတို့အရင်နှစ်ကပဲကြည်ကြည်အရင်နှစ်ကနော်ကထိန်သွားခင်ဒီနေ့လည်းပဲကထိန်သွားပြီခင်မှာတို့သူတော်စင်များလိုက်ကျင်တဲ့ပုဂ္ဂိုလ်များဟိုစည်ရင်ပေးလို့ရတဇောင်မုံလာစံတည့်ရက်နေ့ကိုဒါကျောင်းကနေစထွက်ကြမှာချင်းပြည်နယ်မြောက်ပိုင်းကိုသွားကြမှာနော်ဟာခါထန်တလန်ဖလန်တွန်းစံတီးတိမ်နော်အဲ့ဒီဘက်တွေကိုသွားကြအဲအဲ့ဒီဘက်ကိုသွားပြီးတော့နော်အရင်နှစ်ကဥစဉ်တို့ခင်းတာကချင်းပြည်နယ်တောင်ပိုင်းကိုခင်းတာတောင်ပိုင်းမင်းတက်နဲ့မတူဘီကိုခင်းပြီးတော့အဲ့ဒီကတောင်စင်းတောင်တက်တွေများတော့သွားရည်လာရည်အခက်ခဲရှိတဲ့အတွက်ကြောင့်ဥစဉ်တို့ဘုန်းကြီးကျောင်းတကျောင်းတကျောင်းတပါးတပါးကိုဆိုင်ကတစ်စီးစီလှူပေးအရင်နှစ်က80တစည်းလူကြနော်အဲ80တစည်းကျန်တဲ့ပစ္စည်းပစ္စည်းရနဲ့ဒီနှစ်ကျတော့ဦးဇင်းတို့ပင့်တာလားတန်ခါ100နီးပါးပင့်တာဒီနှစ်ဆိုင်ကဒါ100နီးပါးအခုဒါနောက်ရက်ကနေစပြီးတော့ချင်းပြည်နယ်ကိုစပို့နော်အဲစပို့နေပြီဟိုကျတော့အဲ့တော့တပါးတစည်းစီကျန်တဲ့ဟာကဝတ္ထုငွေတက်နေသမျှလူတယ်အဲကျန်တဲ့သင်္ကန်းတပိတ်ပရိခရာအဲအဲ့ဒီပစ္စည်းမျိုးကိုလူတန်းပြီးတော့ဒီကမန္တလေးကနေစထွက်လူ250လောက်ဒါပါကြပြီတော့ကားရန်နဲ့ဒီကနေထွက်ပြီတော့5ရက်လောက်ကြာနော်ဘယ်နှရက်5ရက်လောက်ကြာအေးအဲ့ဒါမျိုးလေးတွေလောက်တာဆိုကိုဘဝမှာနော်ပြန်တွေးကြည့်လိုက်ရင်ပီတိဖြစ်ရနော်ရတဲ့ပုဂ္ဂိုလ်ကြည့်လိုက်လို့ရှင်လဲဝမ်းမြောက်ဝမ်းသာပဲအခုစာတွေလန့်လန့်ပြီးပို့ကြရှင်မရတို့ဆိုင်ကလေးပို့လို့တပည့်တို့သွားရေးလာရေးအဆင်ပြေရပါတယ်ခင်ဗျာငကိုယ်တော့ကသာသနာပြုရတာကဘလို့ဘလို့ခက်ခဲပါတယ်ခင်ဗျာအခုတော့ဘလို့လေးဖြစ်တာပါခင်ဗျာဆိုအဲ့ဒါမျိုးလေးနောက်ဦးဇင်းတို့ဖွဲ့ကနေလက်ပတ်ပြီးတော့ကြောင်းလေးတွေဆောက်ပေးတာဒီနှစ်ဆိုတာ40ပြည့်ကံနေပြီနော်အဲတောင်တန်းမှာကြောင်းပေါင်း40နီးပါးလောက်ရှိသွားပြီအဲ့ဒါမျိုးလေးတွေလက်ပတ်ပြီးတော့လောက်ထားတော့တို့သူတော်စင်များကိုဘဝအတွက်နောက်ပိုင်းကြတော့လေဒါသီပင်ဘဝရိတ်ခါဖြစ်သွားတာဟုတ်တယ်မို့လားအေးဘုန်းကြီးဖြစ်နေလည်းပဲဘုန်းကြီးကြီးမကြီးကြီးတရက်ကြရင်တော့ပြန်တော်မူမှသေးကြတယ်ဟုတ်တယ်မို့လားကိုယ်ပိုင်ဆိုင်နေဆိုတဲ့ပစ္စည်းအလုံးကိုအကုန်ထားခဲ့ရတယ်တို့သူတော်စင်များလူဘဝမှာလည်းဒီတိုင်းပဲဟုတ်တယ်မလားဘလောက်ချစ်တဲ့ခင်နေပဲပြောပြောတနေ့ရောက်ရင်တော့ထားခဲ့ကြရတာမရှိဘူးလားရှိပါတယ်တက်ရှိကိုလည်းထားခဲ့ရတော့တက်မဲ့ကိုလည်းထားခဲ့ရအဲ့ဒါကြောင့်ကိုဘဝရိတ်ခါကြီးကိုစုထားမှဟုတ်တယ်မလားအဲ့ဒါကြောင့်မို့စာကတက်နိုင်တယ်များလို့ပါဘုန်းကြီးရန်ကြီးတယ်ပဲသိခိုင်းလူခိုင်းတာမဟုတ်တို့သူတော်စင်များဘုန်းကြီးရန်ဖရာတက်နေသည်များလူချင်းလည်းပဲဆင်းရဲတဲ့လူကိုပေးမယ်ကျွေးမယ်နောက်ကျမကြီးမကောင်းတဲ့လူကိုကျွေးမယ်မွေးမယ်ထောက်ပံ့မယ်လုပ်လို့မရဘူးလားအများကောင်းကျိုးလုပ်ငန်းတွေလည်းလုပ်ပြီးအဲ့ဒါစာကလိုသလားမလိုဘူးလားဟေးစာကပါတဲ့လူနဲ့မပါတဲ့လူကတခြားစီဖြစ်သွားနော်စာကပါတဲ့ပုဂ္ဂိုလ်ကလူချစ်လူခင်ပေါ်တယ်ဘယ်ရောက်ရောက်သူ့မြင်တာနဲ့တင်ချစ်ကြခင်ညအပေးခြင်းကမ်းခြင်းကျွေးခြင်းမွေးခြင်းသိပေါ့နော်เออดานะปามลาแก่เดปุคคุสาฆะปามลาแก่เดปุคคุจรไอ้ตัวမျိုးမဟုတ်တော့နော် तू ကအိမ်တိမ်ကိုသွားပြီးအလဲသွားတာတောင်မှအိမ်ပေါက်ရောက်ခါကြီးတလုံးမှမပြောရသေးဘူးဟိုကနော်အကုန်လုံးဟိုထိုးဒီထိုးနဲ့အကုန်သိမ့်ကုန်ကြီးညင်ညင်ကြွေးရမှာကြောက်တာတော့ငါကြီးဗာမြန်လာချီးတာလည်းမသိဘူးစောစောသီးသီးတော့လာချီးပြီနဲ့တူတယ်ငါဘယ်လိုများပြောရမလို့ဆိုဟိုကတလုံးမှမပြောရသေးဘူးဒီကလှက်ပတ်ထွက်ဖို့ကပါစကားတွေအကုန်စီစဉ်မိသားဖြစ်နေတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်စာကမရှိရဲ့တို့သူတော်စင်များမျက်နှာငယ်ရတယ်။ဘာငယ်ရတယ်။အဲ့ဒါကြောင့်စွန့်နေတယ်များလုပ်ဖို့မလိုဘူးလား။လုပ်တယ်။အေးဦးစင်းကတော့စာကနဲ့ပတ်သက်ပြီးတော့အဲ့ဒါလက်ပတ်ပြီးကြည့်အခုကြောင်းလဲလည်းပဲလက်ပတ်ပြီးကြည့်နော်။ကိုင်းလေးတွေစွန့်စားပြီးသွားလို့ရှိရင်အဲ့ဒါတပိတ်သေးပူရာလေးတွေထည့်ယူသွားပြီးသူခွေးလေးတွေကျွေးနေကြ။အဲ့ဒါတခြားကျွေးနေ။အဲ့ဒါမျိုးကြွေးနေရင်အပြင်ခွေးတဲ့ဘောင်ကလည်းဟောဟိုမှာခွေးလေးတွေကြွေးနေတာငါလည်းခွေးပဲငါလည်းကြွေးမှာပဲဆိုအဲ့ဒါဝင်လာဒီဘက်ကရှိတဲ့ခွေးကိုကျတော့ကြက်ကြက်နန်းနာကြွေးမွေးနေပြီးတော့ဟောလာပြီးစားတဲ့ခွေးကျတော့အုတ်ခဲလိုက်ရှာပြီးထုမဲ့နှက်မဲ့လို့ဒါမျိုးတွေမရှိဘူးလားခွေးချင်းတူတာတောင်းမှဒါနစာကပါခဲ့တဲ့ခွေးနဲ့မပါခဲ့တဲ့ခွေးကွာတယ်လားမကွာဘူးလားအေးဦးဇင်းတို့ဘုန်းကြီးဘဝဆိုရင်လေဒါနပါတဲ့ဘုန်းကြီးနဲ့မပါတဲ့ဘုန်းကြီးကတော်တော်သိတာနော်ဘလို့တော့ဆိုတခါတလေဘုံလောင်းလောင်းတာမရှိဘူးလားရှိပါဘူးဟာဘုံလောင်းလောင်းနဲ့ခဝူးရကနေလှမ်းကြည့်လိုက်တယ်တန်ဃာတန်းကလည်းရှိနေသေးကြတယ်ရှိရတော့ဘုံလောင်းပဲဆိုတော့အဲ့ဒါမောင်းတင်သွားပြီးတော့ခတ်တုတ်တုတ်သွားပြီးတော့နော်ကိုလည်းပဲအဲ့ဒါနောက်ကနေတန်းစီပြီးရက်ရှိရပုဂ္ဂိုလ်တစ်ပါးပြီးတစ်ပါးတစ်ပါးပြီးတစ်ပါးလောင်းသွားတယ်
เอ้กูนั่นแหละอย่าว่าရှင်เนี่ยกระโดดซ้อมมาเถียฮะกูเลยจะรอกုံตัวพี่แล้วผิดตัวดาမျိုးนี่ไม่ใช่หูล่ะเอ้ชื่อก็ปกติไอ้เหล่ายาเนี่ยพี่กูเลยจะมาไต่ๆไต่ๆอกုံกုံตัวเลยสนอดาตีจาบ่ดานะสาก็ไม่ปาเกราเอาได้มั้ยล่ะเอ้าเจ้าหมูบวชขันนายาได้ไข่ตามมาลูเว้ผิดๆพุ่นนี้ยามเว้ผิดๆเอ้แต่ซ้อนน่ะเนี่ยสาก็ชื่อกูโหลดล่ะไม่รู้ล่ะ အဲ့ဒါမျိုးလေးဘာသာရေးလောက်တာဒီပင်ဒီမိသားစုလေးစီစီယုံယုံနေဖြစ်ပြီးတော့တယောက်နဲ့တယောက်တန်ရုံးစင်ပို့ပြီးတော့ပို့သွားသေးတယ်ဟုတ်တယ်မဟုတ်လားခင်းနောက်တစ်ခုကကျတော့ပညာရှိရမယ်တဲ့ဘာရှိရပညာရှိရမယ်ဒီလင်ယောက်ကြားရောဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ရောသာသမီဖြစ်ကြတဲ့ပုဂ္ဂိုလ်ရောအကောင်းတဲ့ဆိုးကိုခွဲခြားဝေဖန်နိုင်တဲ့ဉာဏ်သက်တဲ့ပညာရှိဖို့လိုသလားမလိုဘူးလား
ီလိုထိခိုက်သွားလိမ့်မယ်။ငါဒီလိုပြောလိုက်ရင်မိဘနှစ်ပါးဘလို့ဖြစ်သွားမယ်။အဲ့ဒါမျိုးလေးတွေစဉ်းစားနိုင်တဲ့ပညာလိုသလားမလိုဘူးလား။လိုတယ်။အဲ့ဒါကြောင့်မို့တမိသားစုလုံးသာသာရာရာလှလှပပမိသားစုဘဝကိုရခြင်းတရားဘယ်နှပါးချင်း၄ပါးသရာသီလစကပညာဘယ်နှပါးလဲ၄အဲ့တော့ကြောင့်ဒုသူတော်စင်များတက်ဆွမ်းသမျှကြိုးစားဖို့လိုသလားမလိုဘူးလားလိုတယ်ဒါကမိသားစုတစုလုံးအတွက်နောက်ဒုသူတော်စင်များအဓိကဖြစ်တဲ့လင်ရမယားရဲ့နောက်ပေါင်းနေကြတဲ့အဲ့ဒီပုဂ္ဂိုလ်များလင်မယားစုံတွဲတွေခုလောကမှာအများကြီးမရှိဘူးလားအေးအဲ့လိုမျိုးအများကြီးရှိတာတွေကိုသွားပြီးတော့ဒုသူတော်စင်များကြည့်ကြည့်လိုက်နောက်အစဉ်ပြေတာတွေရောမပြေတာတွေရောမျိုးစုံမရှိဘူးလားအဲ့လိုမျိုးရှိကြတဲ့မိသားစုတွေကိုစပင်မှာတော့လင်မယားစုံတွဲကိုဖခင်ကဖွဲ့ပြတာလား၄မျိုးရှိတယ်တဲ့ဘယ်နှမျိုး၄မျိုးအဲ့ဒီ၄မျိုးကိုမှတ်သားထားပြီးတော့ကိုယ့်မိသားစုတွေကိုငါတို့မိသားစုကတော့ဘယ်လိုလင်မယားစုံတွဲပဲဆိုတာလေးကိုတို့သူတော်စင်များသိပြီးတော့မကောင်းရင်ပြင်ဖို့မလိုဘူးလားလိုတယ်ကောင်းနေရင်တော့ဆက်လက်ပြီးတော့ထိန်းထားဖို့လိုတယ်အဲ့ဒါ၄မျိုးကဘာတွေလဲပြောရင်နံပါတ်၁ကသူသေးလင်နဲ့သူသေးမယားစုံတွဲတဲ့ပြောကြည့်ပါသူသေးလင်နဲ့သူသေးမယားစုံတွဲပါဗျာနှစ်ယောက်လုံးသေးနေတာနော်လင်ယောက်ကြားကလည်းအသေးပဲဇနီးမယားကလည်းအသေးပဲဘာတွေသေးတာလဲလို့ပြောရင်တော့အသက်သေးနေတာကိုပြောတာမဟုတ်ဘူးကိုကျင်တရားတွေသေးနေတာဘာသာရေးတွေသေးနေတာတဲ့ပြောကြည့်ပါကိုကျင်တရားတွေသေးနေတာဘာသာရေးတွေသိနေတာအေးလင်ယောက်ျားဖြစ်လိုက်နော်လင်ယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကြီးလိုက်လို့ရှင်လဲဟောရိုက်တယ်နှက်တယ်နှိပ်ဆက်တာတက်ဖြတ်တာလှုပ်တယ်လူကိုရောတရိတ်ဆန်ကိုရောအာကိုကျင်တရားကလုံးဝတောင့်တင်းတာမရှိဘူးနဲ့ခိုးတယ်ဝတ်တယ်ကာမဂုဏ်ကြက်တော့လေပူရတယ်ရှုပ်တယ်အမှုတွေမရှိဘူးလားအေးနောက်လိန်တယ်ညာတယ်လူယုံကြည်ပါမှမရှိဘူးအေးဒီတိုင်းပဲတောက်တယ်စားတယ်မူးတယ်ရမ်းတယ်ဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ကလည်းဘာကိုကျင်တရားမှမရှိဘူး။လင်ယောက်ျားကလည်းဘာကိုကျင်တရားမှစောင့်ထိန်တာမရှိဘူး။ဘာသာရေးနဲ့ပတ်သက်လို့လည်းဘာဒါနမှမလုပ်ဘာသီလမှသောက်တည်တာမရှိဘူး။တရားဘာဝနာလုပ်တာဘာမှမရှိရင်အဲ့ဒီပုဂ္ဂိုလ်များသည့်လင်ယောက်ျားကလည်းအသေးပဲဇနီးမယားကလည်းအသေးပဲသူသေးလင်နဲ့သူသေးမယားစုံတွဲတဲ့ပြောကြည့်ပါဦး။အေးအဲ့ဒါမျိုးစုံတွဲဆိုရင်နှစ်ဖက်လုံးကခက်ကြမ်းကြမ်းဖြစ်တဲ့အတွက်ကြောင့်မို့အစဉ်ပြေစရာအကြောင်းရှိရလားမရှိဘူးခင်နောက်တဲ့စုံတွဲကကြတော့သူသေးလင်နဲ့နတ်သမီးမယားစုံတွဲတဲ့ရွတ်ကြည့်ပါသူသေးလင်နဲ့နတ်သမီးမယားစုံတွဲသူကြတော့လင်ယောက်ျားကညံ့ပြီးတော့ဇနီးမယားကကောင်းနေတယ်တဲ့အေးလင်ယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကဘာကိုချင်းသီလမှမရှိဘူးဘာဘာသာကြီးမှလိုက်စားတာမရှိဘူးသူကသူနေခြင်းတလို့နေတယ်ဒီဘက်ကဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်တော့သူဘလို့နေနေငါတို့ဘဝအခိုက်အတန့်လေးပေါင်းနေတဲ့ဒီခိုက်အတန့်မှာတော့ငါကတော့အကောင်းဆုံးဖြစ်အောင်နေမယ်ဆိုကိုကျင်တရားကောင်းအောင်နေတယ်ဘာသာကြီးလေးစွန့်နိုင်တဲ့မြတ်လို့တယ်ဒါမျိုးလေးမရှိဘူးလားဟေးအဲ့ဒါမျိုးလေးဖြစ်နေလို့ရှိရင်အဲ့ဒီအမျိုးသမီးမျိုးကြတော့ဒီဘဝကသိဆုံးသွားလို့ရှိရင်နောက်ဘဝမှာတကယ်ကောင်းတဲ့မုံနဲ့နှက်ပြိနှက်ရွာမရောက်နိုင်ဘူးလားရောက်နိုင်တယ်အဲဒါကြောင့်သူ့ကိုကြတော့နှက်သမီးမယားတဲ့ပါမယားနှက်သမီးမယား
ဲ့ဒီဇုံတွဲကိုကြည့်ရင်လည်းအဆင်ပြေဖို့မလွယ်ဘူးပေါ့ဘာလို့လဲပြောတော့တဦးကကောင်းတဦးကမကောင်းဖြစ်နေတဲ့အတွက်ကြောင့်တကြက်ကြက်ပြဿနာတက်เสียမရှိဘူးလားရှိတယ်ကဲပေါ့ရင်ဘယ်နှမျိုးရနှမျိုးရပြောကြည့်ပါဦးဘာလဲသူသေးလင်းနဲ့သူသေးမရဇုံတွဲသူသေးလင်းနဲ့နတ်သမီးမရဇုံတွဲနောက်နံပါတ်3ကျတော့နတ်သားလင်းနဲ့သူသေးမရဇုံတွဲတဲ့ပြောကြည့်ပါဦးကဲအဲ့ဒီမှာကြည့်လိုက်လို့ရှိရင်ကျတော့လင်းယောက်ျားကအကောင်ဇနီးမယားကအညံ့ဒါမျိုးမရှိဘူးလားရှိပါတယ်အေးအဲ့ဒါမျိုးတွေလည်းလောကမှာတွေ့ရလင်းယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကတော့နှုတ်ယိုယိုကုတ်ကုတ်နဲ့သူ့ဘဝသူကြိုးကြိုးစားစားနဲ့ဘဝကိုပုံမှန်လေးယုံကန်နေအေးတက်စွန်းသမယနော်ဘာသာရေးလေးတွေလည်းလုံတယ်ကိုကျင်တရားလည်းပဲစောင့်ထိန်နေဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ကကျတော့ဘာမှနော်ဘာသာရေးနဲ့ပတ်သက်လို့စိတ်ဝင်စားတာလည်းမရှိဘူးအိမ်ကြည့်လိုက်လို့ရှင်လည်းပဲလုံရမဲ့လုပ်ငန်းတွေဘာမှကြက်ကြက်နာနာလုပ်တာမရှိဘုရားကံသွားပြီးတော့ကြည့်ပန်းတွေကလည်း6အေးတခါတလေဆွန်းတော်တခါတလေတင်ထားပြီးတော့6ကတ်နေတဲ့ဆွန်းတော်တင်နေလို့ကြိုတံမျိုးတွေမရှိဘူးလားမရှိပါဘူးအဲ့ဒီဘုရားကံပတ်ပတ်လည်းကြည့်လိုက်ရင်လည်းပိုးမင်းတွေကဟွာရောဒီဟာရောဓာတ်မျိုးတွေမရှိဘူးလားမရှိပါဘူးအဲရေတော်ကြည့်လိုက်လို့ရှင်လည်းပဲအဲ့ဒီမှာဂျွန်းတို့ကောင်းနေနဲ့အကုန်ဂျွန်းထိုးနေကြတယ်ဆိုရင်ဒုသူတော်စင်များအဲ့လိုမျိုးမိသားစုတွေလည်းမရှိဘူးလားမရှိပါဘူးအေးအဲ့ဒီမိသားစုမျိုးစင်လေအစင်ပြေဖို့မလွယ်ဘူးပေါ့ဘာလို့လဲပြောတော့တဦးကောင်းတဦးကမကောင်းမှုဖြစ်နေတဲ့အတွက်ကြောင့်ကဲပေါင်းရင်ဘယ်နှမျိုးရသုံးမျိုးရကဲပြောကြည့်ပါဦးဘာလဲလဲသုတိလင်းနဲ့နတ်သမီးမယားဆုံးတယ်နတ်သားလင်းနဲ့သုတိမယားဆုံးတယ်နောက်အကောင်းဆုံးကတော့နတ်သားလင်းနဲ့နတ်သမီးမယားဆုံးတယ်ပြောကြည့်ပါနတ်သားလင်းနဲ့နတ်သမီးမယားဆုံးပဲအဲ့ဒီဆုံးတွဲကတော့အကောင်းဆုံးပေါ့လင်းယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကလည်းကိုချင်းသီလနဲ့နော်ဘာသာရေးနဲ့သူစီးပွားရေးနဲ့သူကြက်ကြက်နာနာလေးနဲ့နေထိုင်နေဒါမျိုးမရှိဘူးလားရှိပါတယ်အေးဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ကလည်းကိုချင်းတရားလေးကောင်းအောင်ထိန်းတယ်ဘာသာရေးလေးလုပ်တယ်အိမ်မှုကိစ္စအေးတောင်းသိအောင်လုပ်လုပ်ပြီးနေနေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါတယ်အဲအဲ့ဒီပုဂ္ဂိုလ်မျိုးကြတော့ဒီဘဝဒီခန္ဓာသေဆုံးပြီးသွားရင်နေကြတဲ့နေရာရောက်တရာအကြောင်းမရှိဘူးတဲ့နှစ်ဦးလုံးဟာနှက်ပြိနှက်ရွာဘူးရောက်နေမယ်တဲ့အဲ့ဒါကြောင့်သူတို့ကိုနတ်သားလင်းနဲ့နတ်သမီးမယားဆုံးတွင်ကဲပေါင်းရင်ဘယ်နှမျိုးလေးမျိုးပါခဲ့အဲ့ဒီ၄မျိုးထဲမှာကိုယ့်ရဲ့မိသားစုလေးကိုတာယာလှပတဲ့မိသားစုဘဝကိုဖန်တီးကျင်နေဆိုရင်နတ်သားလင်းနဲ့နတ်သမီးမယားဆုံးတွဲဖြစ်အောင်ကြိုးစားကြဖို့လိုသလားမလိုလားလိုတယ်ကဲဒါကလင်မယားဆုံးတွဲနောက်မိသားစုတစုမှသွားပြီးတော့ကြီးလိုက်ရင်ဇနီးမယားထက်မြက်တာနဲ့မထက်မြက်တာနှစ်ပိုင်းရှိတယ်ပေါ့နော်အေးဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ကထက်ထက်မြက်မြက်ဖြစ်နေရင်လည်းအဲ့ဒီမိသားစုကစီကားတယ်တွတ်တက်မှုတွေဟိုသူ့ရဲ့စီမံအုပ်ချုပ်တဲ့အနေထားတွေကောင်းမွန်တဲ့အတွက်ကြောင့်မို့တွတ်တက်မှုမြန်တဲ့မိသားစုတွေလည်းမရှိဘူးလားရှိပါတယ်အေးတချို့ကကြတော့ဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ကညံ့ချင်းတဲ့အတွက်ကြောင့်မို့အဲမိသားစုတွေမှာသာသာယာယာလှလှပါပါမဖြစ်တာမျိုးကြီးရှိတဲ့အတွက်ကြောင့်ဒီနေရာမှာဇနီးမယားရဲ့အခန်းကဏ္ဍအရေးကြီးတဲ့အတွက်ကြောင့်ဇနီးမယားကြတော့ဘုရားရှင်ကိုရောမြတ်ကခုနှစ်မျိုးဟောပြတယ်တဲ့ဘယ်နှမျိုးဟမ်အဲ့ဒီခုနှစ်မျိုးကိုလည်းမှတ်သားထားပြီးတော့ဒီခုနှစ်မျိုးထဲမှာပုဂ္ဂိုလ်ကိုထည့်ကြည့်ငါဘယ်ထဲရောက်နေသလဲငါဘယ်မျိုးစားတဲ့ရောက်နေတယ်လဲလို့အဲ့ဒါနော်မယားဘယ်နှမျိုးတယ်လဲမယားခုနှစ်မျိုးတဲ့အဲ့ဒါဘာတွေလဲပြောရင်နံပါတ်1ကဝဒကတမလူတတမနဲ့တူတဲ့မယားပြောကြည့်ပါလူတတမနဲ့တူတဲ့မယားပြောကြည့်ပါဘာလဲလူတတမနဲ့တူတဲ့မယားဒီလူတသမားနဲ့တူတဲ့မယားဆိုဇနီးမယားရလိုက်တာဒီလူတသမားရလိုက်တယ်လို့ဖြစ်နေတယ်ဘယ်လိုပုံစံမျိုးဖြစ်လို့လုံးဆိုတော့ဘယ်လိုပုံစံမျိုးနဲ့ဇနီးမယားကိုလူတသမားနဲ့တူတဲ့မယားလို့စပေကဖွင့်ဆိုတာလဲဆိုတော့ဒေါသအလွန်ကြီးတယ်ပါကြီးတယ်ဒေါသအလွန်ကြီးတယ်နော်နေယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကရိုက်မယ်နှက်မယ်မလို့ရသေးဘူး तू ကဒုံဆွဲဒါဆွဲဖြစ်နေပြီအဲ့ဒါမျိုးဖြစ်ပြီးတော့သက်မဲ့ပြက်မဲ့တကယ်ကဲဖြစ်တို့သူတော်စင်များတရင်နေတယ်တို့မှုကင်းနေတယ်တို့နော်ကြုံမှုလိမ့်မယ်နော်အမျိုးသမီးဖြစ်တဲ့ပုဂ္ဂိုလ်ကဓာတ်နဲ့ထိုးချလိုက်တာတို့နော်ရိုက်ချလိုက်တာတို့တူနဲ့ထုချလိုက်တာတို့
တဲ့မျိုးတွေကြားဘူးတယ်မဟုတ်လားအေးအဲ့ဒါမျိုးဒေါသအလုံးကြီးတယ်တဲ့နောက်ကာမဂုံစီကံမရှိဘူးတဲ့ဘာလဲကာမဂုံစီကံမရှိဘူးကာမဂုံမှာတလွဲဖောက်ပြန်ပြီးနေတယ်ဆိုရင်အေးကိုယ့်ရဲ့မူရင်းမိသားစုပေါင်းသင်းနေတဲ့ပုဂ္ဂိုလ်မှာကြတော့အန္တရာယ်တွေမများဘူးလားများတယ်အဲ့ဒါမျိုးကိုဘာနဲ့တူတာလဲလေလူသက်သမားနဲ့တူတဲ့မယားတဲ့ပြောကြည့်ပါဦးဗါတယ်လေနောက်နံပါတ်1ကစောရီသမားတဲ့ခိုးသူနဲ့တူတဲ့မယားတဲ့ဘာနဲ့တူတာပြောကြည့်ပါဦးဗါတယ်လေခိုးသူနဲ့တူတဲ့မယားဆိုတော့ဘယ်လိုဟာမျိုးလဲလို့ပြောရင်တို့သူတော်စင်မယားဇနီးမယားရထားတာဒီနော်တခိုးကိုရထားတယ်လို့ဖြစ်နေတယ်တဲ့ဘလို့ပုံစံမျိုးလုံးဆိုလင်ယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကတက်သွန်းသမျှရှာခွေတယ်အကုန်သူ့ကိုအပ်တယ်အေးဒီဘက်ကဘလောက်ပဲအပ်အပ်နော်ဘယ်တော့မှသူ့လက်ထဲအဖက်တင်တယ်မရှိဘူးတဲ့ဟိုရောက်ဒီရောက်သူလှုပ်ချင်တာတွေလှုပ်ပြလိုက်တယ်တခါတလေအိမ်ကနေထိုင်ပြီးတော့ပွားတယ်ဒါမျိုးတွေမရှိဘူးလားမရှိပါဘူးဗျာဘာတွေပွားတာလဲအင်္ဂနေထိုင်ပြီးတော့အဲ့ဒါစီမံကိန်းတွေချပြီးတော့နော်အေးဒါလေးကတော့ဘလို့လှုပ်လိုက်မှပတ်လေတော့ရိုက်ပလိုက်အောင်မယ်ဘလို့တော့လှုပ်လိုက်အောင်မယ်သူငါပေးထားတာလေးကနင်းနေတယ်အင်္ဂနေထိုင်ပြီးငါပွားမယ်ဆိုပြီးတော့အဲ့လိုမျိုးလှုပ်ပြီးတော့တပြားမှမကြံအောင်ဖြစ်ရဒါမျိုးတွေမရှိဘူးလားအေးအဲ့ဒီပုံစံမျိုးတွေလောကမှာအများကြီးနောက်တစ်ခုကအဲ့ဒီပေးထားတဲ့ပစ္စည်းတွေကပဲမတိတမျိုးတိတမျိုးနဲ့အဲ့ဒါတစ်ခါလေမိဘစီကိုခုခုပြီးတော့ပို့တယ်အဲ့ဒါလင်းယောက်ျားဖြစ်တဲ့ပုဂ္ဂိုလ်မတိုင်မမဆွေးနွေးဘူးသူလှုပ်ချင်တဲ့အတိုင်းနဲ့အဲ့ဒါလှုပ်လှုပ်ပြစ်လိုက်တယ်ချို့တာမျိုးတွေမရှိဘူးလားအေးအဲ့ဒီပုံစံမျိုးဖြစ်နေရင်လေတာယာလှပတဲ့မိသားစုဖြစ်နိုင်ရဲ့လားအဲ့ဒါကြောင့်မို့အိမ်အောင်ကြရင်နှစ်ဖက်ပေါင်းထားတယ်ဟိုဘက်ကလည်းမိသားစုနဲ့ဒီဘက်ကလည်းမိသားစုသူ့မှာလည်းအဖေမေးနဲ့တစ်ဖက်ကလည်းအဖေမေးနဲ့မရှိဘူးလားအေးအဲ့ဒီနှစ်ဦးပေါင်းထားတာဖြစ်တဲ့အကြောင်းညံ့ညံ့တာတာတွေးဖို့လိုသလားမလိုဘူးလားညံ့ညံ့တာတာတွေးပြီးတော့ရလာတဲ့ပစ္စည်းကိုတို့ဘလို့လေးသွားပြီးတော့ကြောကြမယ်သတင်းကြော့မှာဘလို့သွားကြမယ်ဘလို့သွားပြီးတော့ကြောကြမယ်အဲ့ဒါမျိုးလေးဆိုရင်ပို့ပြီးတော့အစင်တပြေမဖြစ်ဘူးလားဖြစ်တယ်အေးခိုးကြောင့်ခိုးဝဲနဲ့အဲ့ဒါပို့ကြကမ်းညဖြစ်နေရင်သိသွားရင်နော်အကုသိုလ်ကလည်းများသေးတယ်မိသားစုမှလည်းပဲနော်အနောက်ချက်မဖြစ်ဘူးလားဖြစ်တယ်အဲ့ဒါကြောင့်မို့အဲ့ဒါမျိုးဇနီးမယားကြတော့ခိုးသူနဲ့တူတဲ့မယားတဲ့ပါတယ်လေခိုးသူနဲ့တူတဲ့မယားခင်းနောက်ထပ်နံပါတ်3ကြတော့အေယသမားတဲ့ပါတယ်လေအေယသမားအရှင်သခင်နဲ့တူတဲ့မယားတဲ့ပါတယ်လေအရှင်သခင်နဲ့တူတဲ့မယားဇနီးမယားယူလိုက်တာဒီဘာရထားတာနဲ့တူအရှင်သခင်ရထားတာနဲ့တူတယ်သူကမိမ့်မိမ့်ခန့်ခန့်ကြီးနဲ့ဘာမှထလောက်တာမရှိတခုပြီးတခုလက်ညှိုးထိုးခိုင်းနေဟိုလှုပ်လိုက်ပေါင်းဟိုသွားလိုက်ပေါင်းဟိုအားလေးလှုပ်လိုက်ပေါင်းဒါလေးလှုပ်လိုက်ပေါင်းဆိုအငိမ့်ကိုနေရတယ်မရှိတော့ဘူးအဲ့ဒါမျိုးဖြစ်နေဘာနဲ့တူရတယ်လဲအရှင်သခင်နဲ့တူတဲ့မယားအဲ့ဒါမျိုးအရှင်သခင်နဲ့တူတဲ့မယားဆိုရင်လည်းပဲတို့တို့ရှင်များตาရလှပတဲ့မိသားစုဖြစ်နိုင်ရဲ့လားဖြစ်နိုင်ပါဘူးအေးအဲ့ဒါကြောင့်မို့ကိုကိုယ်တိုင်အိမ်မူကိစ္စဆိုရင်စွန့်နေတဲ့များဆောင်ရွက်တဲ့နာလေးတွေဆောင်ရွက်ဖို့လိုသလားမလိုဘူးလားအေးအရာရာကိုအကုန်ခိုင်းကြည့်တဲ့ပဲအဲ့ဒါမျိုးကြီးဖြစ်နေရင်လည်းပဲတို့တို့ရှင်များအရှင်သခင်နဲ့တူတဲ့မယားမျိုးဖြစ်လိမ့်မယ်တဲ့ကဲပေါင်းရင်ဘယ်နှမျိုး၃မျိုးရလူတသမားနဲ့တူတဲ့မယားခိုးသူနဲ့တူတဲ့မယားရှင်သခင်နဲ့တူတဲ့မယားခေနောက်နံပါတ်4ကျတော့မာတာသမာမိခင်နဲ့တူတဲ့မယားတဲ့ဗါတယ်လေခင်နဲ့တူတဲ့မယားမိခင်နဲ့ရုပ်တူတာကိုပြောတာမဟုတ်ဘူးစိတ်ဓာတ်တူတာဗာတူတာစိတ်ဓာတ်တူတာအမေစိတ်ရှိတယ်လင်းယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကိုသူ့တို့တော်စင်များသူမွေးထားတဲ့သားသမီးလိုပဲသဘောထားထားပြီးတော့အန္တရာယ်ဖြစ်မှစိုးရိမ်နေအဖက်ဖက်ကနေကြည့်ရှုပေးတယ်ဆောင်းလျှောက်ပေးတယ်ဒါမျိုးတွေမရှိဘူးလားဟေးသူ့ကျတော့ဇနီးမယားရထားတာဒီမိခင်လိုပဲတဲ့ပါလို့တဲ့မိခင်လိုပဲကဲပေါင်းရင်ဘယ်နှမျိုးရကဲနောက်တစ်မျိုးကကျတော့ဗဂိနီသမာတဲ့ပါတယ်လေဗဂိနီသမာဆိုတာနှမနဲ့တူတဲ့မယားတဲ့ပါတယ်လေနှမနဲ့တူတဲ့မယားအေးနှမနဲ့ရုပ်ရည်တူတာမဟုတ်ဘူးကို့နှမလေးလိုပဲ
ဇနီးမယားရထားတာဒီနှစ်မဖြစ်တဲ့ပုဂ္ဂိုလ်ဘုသူတော်ရှင်များသူ့ရဲ့အကူကြီးဖြစ်တဲ့ပုဂ္ဂိုလ်နဲ့ကြောကြဆိုကြအဲ့ဒါမျိုးဆိုရင်ရင်ရင်ကြီးကြီးတိမ်တိမ်မွေ့မွေ့လီလီစားစားနဲ့ဒါမျိုးတွေမရှိဘူးလားအေးအဲ့ဒီတိုင်းပဲတဲ့နှစ်မတယောက်လိုပဲအဲ့ဒါဆိုရင်နှစ်မနဲ့တူတယ်မယားတဲ့ကဲပေါင်းရင်ဘယ်နှမျိုးကဲနောက်တစ်မျိုးကကျတော့တခီသမာတဲ့မိတ်ဆွေနဲ့တူတဲ့မယားတဲ့ပြောကြည့်ပါမိတ်ဆွေနဲ့တူတဲ့မယားအေးမိတ်ဆွေနဲ့တူတယ်မယားလောကထဲမှာမိတ်ဆွေကောင်းနေမရှိဘူးလားဟမ်အလုပ်လုပ်ရင်စုပေါင်းပြီးတော့လောက်ကန်ဆောင်ရွက်ကြတယ်တခုခုအနေရဲ့ကြုံရင်လဲစုပေါင်းပြီးတော့ဖြည့်ချင်းကြတယ်လက်တွဲပြီးတော့ဖြည့်ချင်းကြတယ်ဒါမျိုးတွေမရှိဘူးလားအေးဒီတိုင်းပဲတဲ့အဲ့ဒါဇနီးမယားသူရထားတာဒီမိတ်ဆွေကောင်းတယောက်ကိုရထားတယ်လို့ပဲအဲ့ဒါတူတူအကုန်တိုင်ပင်လို့ရတယ်အနေရဲ့ကြုံလာရင်လဲအတူတူလက်တွဲပြီးတော့ဖြည့်ချင်းတယ်အဲ့ဒါဆိုရင်ဘာနဲ့တူတာကဲပေါင်းရင်ဘယ်နှမျိုးရ6မျိုးရကဲနောက်ဆုံးတစ်မျိုးကျတော့ဓာတိသမာတဲ့ပါတယ်လေဓာတိသမာကျွန်မနဲ့တူတဲ့မယားတဲ့ပြောကြည့်ပါကျွန်မနဲ့တူတဲ့မယားဘုသူတော်ရှင်များကျွန်မဖြစ်တဲ့ပုဂ္ဂိုလ်သည်အေးဘာပဲပြောပြောဘာပဲခိုင်ခိုင်ပြန်ပြီးတော့အတွန့်တက်နေတာမရှိတော့ဘူးတဲ့တခုခုသူမကျေနပ်လို့ပြောမယ်ဆိုရင်တောင်မှအဲ့ဒီဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ငါဒီလိုပြောလိုက်ရင်စိတ်ဆင်းရဲသွားမယ်ငါဒီလိုပြောလိုက်ရင်မိသားစုစိတ်ဆင်းရဲလိမ့်မယ်ငါဒီလိုပြောလိုက်ရင်ပြဿနာတက်လိမ့်မယ်ဘာပဲပြောပြောငါကပဲအကောင်းဆုံးသိခံပြီးတော့နားလည်မှုပေးပြီးတော့ဒီအိမ်တော်ကိုသာရအောင်ငါဖန်ပြီးမယ်ဆိုတဲ့စိတ်တည်းနဲ့နှိမ့်နှိမ့်ချကြနေကြတဲ့ဇနီးမယားလည်းမရှိဘူးလားအဲ့ဒါကိုဘာနဲ့တူတာလဲလဲကျွန်မနဲ့တူတဲ့မယားအဲ့ဒါစုပေါင်းရင်ဘယ်နှမျိုးလဲ။ကဲပြောကြည့်ပါဦး။ဘာတွေလဲလဲ။ဘုသူနဲ့တူတဲ့မယား။ရှင်သခင်နဲ့တူတဲ့မယား။မိခင်နဲ့တူတဲ့မယား။နှမနဲ့တူတဲ့မယား။မိတ်ဆွေနဲ့တူတဲ့မယား။ကျွန်မနဲ့တူတဲ့မယား။ဘုသူရှင်များကိုယ့်ကိုယ်ကိုစဉ်းစားကြည့်ပေါ့။ဘယ်မျိုးသားတဲ့ကိုရောက်နေသလဲ။အေးကိုယ့်ရဲ့မိသားစုကိုသာသာရရာလှလှပပဖန်တီးမယ်ဆိုရင်တော့မိခင်နဲ့တူတဲ့မယားမျိုးနှမနဲ့တူတဲ့မယားမျိုးမိတ်ဆွေနဲ့တူတဲ့မယားမျိုးကျွန်မနဲ့တူတဲ့မယားမျိုးဖြစ်အောင်ကြိုးစားပြီးနေထိုင်တတ်ဖို့လိုသလားမလိုလားလိုတယ်ဒီအဲ့ဒါဆိုရင်မိသားစုကအစင်တပြေသာသာရရာလှလှပပဖြစ်ပါလိမ့်မယ်တဲ့နောက်တစ်ပိုင်းကသာသမီးတွေရဲ့အပိုင်းဘယ်ပိုင်းလဲသာသမီးတွေရဲ့အပိုင်းတို့သူတော်စင်များသာသမီရဲ့အခန်းကဏ္ဍကလည်းအရေးမကြီးဘူးလားရေးကြည့်တယ်သာသမီလိမ္မာရင်လိမ္မာသလောက်မိဘမှာစိတ်ချမ်းသာရသာသမီကရိုင်းဆိုင်ရင်ရိုင်းဆိုင်သလောက်နော်မိဘမှာစိတ်ဆင်းရဲရတာမရှိဘူးလားရှိပါတယ်အေးအဲ့ဒါကြောင့်မို့သာသမီဖြစ်ကြတဲ့ပုဂ္ဂိုလ်ကလည်းငါသည်ဒီမိသားစုဝင်ဒီမိသားစုသာသာရရာဖြစ်ဖို့ရအတွက်ငါကလည်းပဲအကောင်းဆုံးသာသမီဖြစ်အောင်ငါကြိုးစားနေမယ်ဆိုပြီးတော့ဒီနေရာမှာစပေမှာပြောထားတဲ့သာသမီ3မျိုးနားလည်သင့်တယ်တဲ့သာသမီဘယ်နှမျိုး3မျိုးပါဗျာအဲနံပါတ်1ကအတိဇာတသာသမီတဲ့ဗါတယ်လေအတိဇာတသာသမီမိပါတဲ့ตาတဲ့သာသမီတဲ့ပြောကြည့်ပါမိပါတဲ့ตาတဲ့သာသမီအေးမိပါတဲ့ตาတဲ့အရာရာမှာမိပါတဲ့ตาမိပါတို့ရဲ့ပညာရေးတဲ့ပိုးပြီးပညာရေးအကောင်းအောင်လုပ်တယ်မိဘတို့စီးပွားရေးတဲ့ပို့ပြီးတော့စီးပွားရေးသူ့လက်ထက်ရောက်လာတော့ပို့ပြီးတော့အားကောင်းအောင်လုပ်တယ်။နောက်လူမှုရေးတွေဘာသာရေးတွေကိုကျင့်တရားတွေပို့ပြီးတော့အားကောင်းအောင်လုပ်နိုင်တယ်။မိဘတဲ့ကိုပို့ပြီးအစ်မြင့်နေတယ်။အဲ့ဒါမျိုးသာသမီကိုဘာလို့ခေါ်အတိဇာတသာသမီမိဘတဲ့ตาတဲ့သာသမီကဲနောက်နံပါတ်2ကအနုဇာတသာသမီတဲ့ဘာလဲလဲမိဘနဲ့ဒန်းတူတဲ့သာသမီတဲ့ပြောကြည့်ပါမိဘနဲ့ဒန်းတူတဲ့သာသမီဒီမိဘတဲ့တော့မသာဘူးမိဘရဲ့ခြေရာလက်ရာတော့အကုန်နင်းပြီးအကုန်လိုက်နိုင်တယ်တဲ့ဒါမျိုးသမားတွေလည်းမရှိဘူးလားအဲ့ဒါဆိုရင်ပါသာသမီအနုဇာတသာသမီမိဘနဲ့ဒန်းတူတဲ့သာသမီကဲနောက်ဆုံးတစ်မျိုးကတော့အဝဇာတသာသမီတဲ့ပါတယ်လေအဝဇာတသာသမီမိဘရဲ့အဆင့်တန်းကိုမမိတော့တဲ့သာသမီပြောကြည့်ပါမိဘရဲ့အဆင့်တန်းကိုမမိတော့တဲ့သာသမီ
ဒီသူ့ရဲ့အစဉ်တန်းကြတော့မိဘရဲ့အစဉ်တန်းလုံးဝမမီတော့မိဘတို့ရဲ့ပညာရေးနော်သူ့လက်ထက်ရောက်တဲ့အခါပညာရေးလည်းဘာမှဖြစ်တော့ဘူး။နောက်မိဘလက်ထက်ကဂုံယုံအကုန်ရှာထားတဲ့စီးပွားရေးသူ့လက်ထက်ရောက်အကုန်ပြတ်တယ်။ကြို့တာမျိုးတွေမရှိဘူးလား။မရှိပါဘူး။အဲမိဘကဘာသာရေးသမားသူ့ကြတော့ဘာဘာသာရေးမှကိုချင်းတီလာဆောက်တင်းတာဘာမှမရှိတော့ပဲနဲ့အဲ့ဒါပွေတယ်ချုပ်တယ်တောက်တယ်စားတယ်မူတယ်ရမ်းတယ်မိဘကိုကြည်ကန်တယ်ဆိုတာမျိုးတွေမရှိဘူးလားအဲ့ဒါဆိုရင်ဘာသာသမီးအဝဇာတာသာသမီးအဲ့ဒါကြောင့်သာသမီးဘယ်နှမျိုးသုံးမျိုးပါဗျာပြောကြည့်ပါအတိဇာတာသာသမီးအနုဇာတာသာသမီးအဝဇာတာသာသမီးပေါင်းရင်ဘယ်နှမျိုးသုံးမျိုးပါဗျာအဲအဲ့ဒီသုံးမျိုးထဲမှာကိုမိသားစုတွေကိုตาရလှပတဲ့မိသားစုဘဝလေးဖြစ်အောင်ဖန်တီးပေးမယ်ဆိုရင်သာသမီလေးတွေကလည်းအတိဇာတသာသမီအနုဇာတသာသမီဖြစ်အောင်ကြိုးစားပြီးနေထိုင်ကြဖို့လိုသလားမလိုလားလိုတယ်အဲ့ဒါမျိုးလင်ဘက်ကရောဇနီးမယားဘက်ကရောသာသမီဘက်ကရောအဖက်ဘက်ကနေပြီးတော့ရှိတဲ့ရှိထိုက်တဲ့အကြီးအသေးကျင့်တဲ့ကျင့်ထိုက်တဲ့တရားကိုကျင့်သုံးနေရင်ตาရလှပတဲ့မိသားစုဘဝမရနိုင်ဘူးလားရနိုင်တယ်အဲ့ဒါကြောင့်မို့တို့သူတော်စင်များလည်းပဲตาရလှပတဲ့မိသားစုဘဝကိုဖန်တီးကြဖို့မလိုဘူးလားတို့တယ်အဲ့ဒါကြောင့်ကြွားရောက်လာကြတဲ့အာလုံးသောသူတော်စင်ပြိသက်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုလည်းတစ်ဆင့်နဲ့တစ်ဆင့်မြင့်အောင်ကိုယ့်ရဲ့မိသားစုရဲ့ဘဝကိုလည်းတစ်ဆင့်နဲ့တစ်ဆင့်မြင့်အောင်ကြည်မှန်းချက်ရည်ရွယ်ချက်ရှိရှိနဲ့ကြိုးစားအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည
ွက်နိုင်တဲ့တကယ်ဆိုတော့ဘုရားသောင်းတွေ